ิงบามีหานี่เสียมกาวโนบาลูริยะเซงมาอัตตะเซงมาชีเต็มปีโดดาเซกกานายูเนเรดาซิมยาไนเซยเซโลยาเฮนเทรียรีบัวมามยาโนบาลูริยะเซงมามวยจีกาน้องเอติมโปล่ะตัวรู้เยอะหัวรู้เจ้าเนี่ยเซลล์เบี้ยวระเวียนปองน้องจะไปแม่เอเนี่ยปองมาบุเอริลูเอร่าเนี่ยปองเดียวเขาเดินเนี่ยปองเลยน้องเบี้ยวปุ๋ยละเนี่ยลายเย็นละถ้าสวยเป็นไงยกเปียงเลยแต่ละเอล่ะไม่เปียงเลยใช่ยกปะทุรหาไหมอะไรมาล่ะนั่นก็เป็นอายาพี่รอดูตีล็อกหัวดาวเวสพี่รอหัวพมหาปุ๊อธิการอ่ะน้อยที่เยชูคริสต์มาปุ่งสองบุล่ะอาลงลุกแค่แต่เพียงเยชูปุ่งสองบีลุกล่ะนะถ้าจบน้อยที่พออัตเทมาสีบีล่ะเยชูอัตเทมาลงชงบีล่ะเฮ้ยอัตเทมาสีเดียตัวน้อเอสก้าวหน้าทองจ้าโลพยาสก้าวหน้าทองจ้าโลมันลงชงบุล่ะอับยีมาชีได้รู้ที่ลงชงดล่ะลงชงนอบุตีนี่เลยอะไรไปอับยีมาโซยตรงทุกเนี่ยส่วนเขียนตีนโปอัตเทละอับยีลาสวดาตีโปรู้เลยเนาะอับยีมาชีเนาะโซยมาไปอัตเทมายกเตลุพิลิมอะไรตีโปรู้เลยอะไรอยู่พอบเนาะเนาะพี่รอพยาตะเขตใต้เชิงตัวรออโปมาวิญญาณตัวกัดแตกตัวน้องโซเชนอับยีตัวรอชอบพิโอรามาหาบุเยี่ยมีโซยนอักงลงอ่ะไปๆมาคบไปพุล่ะจันสาวก็คบไปเอริอะแตงสะเยปารุก็เปลี่ยนเยไข่น่ะเอริอะแตงเดี๋ยวก็มีโชคมีโชคถ้าจอพญาทะคิงไก่ตวยพี่แล้วเนป้อง1600เนี่ย1500จาได้อะต้วมมาลูป้องเป็นเนยอกแล้ว40ก็อตงปิ้วพี่แล้วพญาก็หัดตันตินท่าได้จันสาผิดเด้สอดาก็ดีนี่ติล่ะเอ้อล่ะที่อ้าลงอ่ะตึกปันกะตะเพๆตะสาเปลี่ยนชาไปไม่ตื่ล่ะบ่ล่ะน้องไอ้ติ้มบ่จิไม่ตื่จักบ่ล่ะตื่ตื่ไปเลยเอ้อล่ะตื่จักหรอล่ะนี่เนาะคอมพิวเตอร์ที่ไก่ตัดแต่ตูเตียတော့น้องอัสอัคซอไปတော့ชาเย็นไม่พอล่ะบ่ล่ะเอ้จ้างสามาเป็นเนี่ยมาชื่อแล้วเปล่าเลยอารารัตตองทุกข์เกตุกีมาเป๊ะๆเอ้เอ้อล่ะเนาะที่อแท้งปုံสันสอบท่าได้เลยเนาะกะบาอุจันชิอังเหลีมากะบาอุจันชิเลีมาตรัวเบยมาตีนแค่ตะเลยสอดาน้องเอติมโบจิโอเนาะต้วยมาဖြစ်တယ်ဟုတ်ပြီအဲ့ဒါဆိုရင်တော့ဒီဟာတရားတော့အာလုံးနားလဲကြမထင်နဲ့နားလဲဟလာចန်းစာဖះမဟုတ်သွုံးနေဆိုတာကိုဟာကိုတော့နားလဲပေါ့အဲ့လိုမင်းလာတဲ့သူတီကတော့မင်းရမှာတော့ဒီတင်းပေါ့ခုန120လို့ဆိုတာဒီမှာဒီပေါ့အထောက်ထားလို့ရှိအဲ့ဒါကအတိအကျမရှိရင်အဲအမှန်ပြီးပြောတာပဲဖြစ်တယ်ចန်းစာမှာအတိအကျရှိလားเดี๋ยวนะเสร็จเนี่ยแล้วอติอาจารย์ชื่อล่ะชื่อป้องเนป้องเตยาครับรู้ไปได้แต่มันรู้ยาได้จัดตัวชื่อไอ้ติมบอสอกเชิงปัญญาตัวเราน้อเอ๋เพราะเยทอมอลาได้เฉิงไว้ပြောได้สรแล้วไอ้ไหลโลยาเนี่ยฉีบิสอกได้ลูกပြောยาไปได้ครับยัตนาจีတော့မဟုတ်ပါဘူးติจาติจาอခုတော့ထောက်လာရင်เบจันเช็ดแล้วส่วนแค่တယ်เนาะโอเคဟုတ်ကဲ့ပါရောက်ရတယ်။ဟိုကျွန်တော်တို့ခုကအဲကျွန်တော်တို့ဆရာကြီးကပြောဆိုပြင်ဖန်နေပြုစုပြုဆောင်နေတော့စေတော့မယ်ဆိုတဲ့ဒီအချက်၃ချက်ပေါ့နော်ဆရာ။အဲ့ပါကျွန်တော်တို့ဒီပြောဆိုပြင်ဖန်တာနဲ့စေလွတ်တာကတော့ကျွန်တော်တို့တကယ်လွတ်ဆောင်မကြဘူးကျွန်တော်တို့လည်းတကယ်လွတ်ကြတော့နော်။ဟုတ်ကဲ့ပြုစုပြုဆောင်နေအပိုင်းမှာကျွန်တော်တို့မသိရဘူး
်မသိဘူးเนาะဆရာအဲ့မှာကျွန်တော်ပြီးကျင်တာကအသိတော်ထဲမှာဒီကျွန်တော်လုပ်ရတဲ့မင်္ဂလာဗတ္တိတမင်္ဂလာဝဲတော်ပြီးကျင်မင်္ဂလာပေါ့เนาะဆရာပြီးတော့အာဟုပါပေါ့เนาะအဲ့ဒါလေးနဲ့ပတ်သက်ပြီးတော့ကျွန်တော်ဆွေးနွေးအခန်းတိုင်းပြောတာဒလင်းကောင်းကလည်းဘယ်လိုလုပ်လဲကျွန်တော်မသိဘူးအဲ့တော့ကျော်လာနေကျွန်တော်သမားတရားနဲ့ဒီကျွန်တော်ဘယ်လိုမျိုးလုပ်ဆောင်ကြအောင်เนาะဆရာအဲ့လားလေးကိုဆရာကသဘာပတ်နေတာဟုတ်ပါဘူး။အဲ့လားကျေ။ကျွန်တော်တို့ဝတ်တာလေးတွေလည်းတွေ့ပြီးပြီးခဲ့ပါလို့။ဟုတ်ကဲ့ပါ။မင်္ဂလာတော့အတိကတော့မင်္ဂလာနှစ်ပါးပဲရှိတယ်။ဒါဘွဲ့တော်မင်္ဂလာနဲ့လုံနေရတာကတော့လက်ထမင်္ဂလာပါမလုဖွလား။ဒါအတွေ့အကြုံပေါ့။နောက်ပြီးတော့တေကျော်တာပေါ့။အဲ့လားကျွန်တော်တို့သိတော့လေဆိုလက်ထမင်္ဂလာတော့လို့ဒီတဲ့။အဲ။တေကျော်တာဒီလူတေးမတိကျော်ဘူးလားတေကျော်ချင်းတော့နောက်ပြတော့မှအင်းတစ်တက်တီပါညာရှိစုတော့ချိန်မွန်တာတိအများကြီးလာမှာအဲ့ဒါတိကဟိုကမှာဟာမှာခင်ဗျားတို့အခုဟိုကအကျွန်တော်ယူလာပေးတဲ့အေးအဲ့ဒီမှာရှိပါလိမ့်မယ်ဒီဟာမှာဒီဟာပေါ်ပြီးအသေးစိတ်တိအဲ့ဒါတိအကြောင်းရေးထားတယ်တော့မမှားဖို့ပါပဲနော်ဒီဟာတိကအတိကတော့ဆိုလိုရင်းကိုမမှားဖို့ဒါကြောင့်အတိတ်ပဲအမျိုးမျိုးနဲ့ဖွင့်ပြီးတော့မှားတာကဘာပြောမလဲဆိုပွဲတော်မင်္ဂလာတည်းအောက်မဲ့ပြီတော့မှလုတာဘာလို့လုတာလဲအဲ့ဒါတော့ကျွန်တော်တို့ကနားလဲကြမယ်ထင်ပါတယ်เนาะအဲ့ဒါတော့အောက်မဲ့ချင်းနဲ့လုတယ်ဘာကြောင့်လဲဆိုတော့ငါကောအောက်မဲ့ဖို့ရပြုကြတော့မပြောဘူးလားရှင်မသက်26အငယ်26နဲ့30အထိဖတ်မယ်ဒေကောရင်သူ7:24-23ကနေပြီတော့ဖတ်အနေရเนาะအဲ့ဒီမှာဘာဒီရှိရလဲဆိုတော့ဘွဲ့တော်မင်္ဂလာနဲ့ပတ်သက်ပြီးတော့ဘာပြောလဲတေကို7:24လောက်ကိုဖတ်ကြည့်တေကိုရင်သူ7ကိုနော်အဲ့ဒါဒီဖက်ကလို့ဖတ်မယ်ဒီဖက်26ဒီဖက်အဖက်တစ်ကမာသဲ26အငယ်26ကနေဖတ်ကြည့်မယ်30အထိဒီဖက်ကတော့တေကို7နသနသငါအထီလောက်ဖတ်ရပါတယ်ဟုတ်ပါပါအရုဏရှင်အဖွဲ့တက်ဖတ်ပါအောင်ဒီဖက်ဒီကိုရင်တို့အရင်ဖတ်မယ်နော်မအသက်ကြိုက်ထားအကြောင်းမူကားတင်တို့၌မာတပေရောရာဟုဤပြာစန္ဒနာကာယမိဆန္ဒရောရာဟုကားတခင်ရှင်ရှင်ညာညာတုံးတဲ့ချာနာအရောညံ့ရပါဘုဟုကိုယူ၍ကျေးဇူးတော်ကိုချီးမွမ်းပြပါဘုဟုကိုဒီဒီဘုရားဒီလိုအပေါ်လာကချိုးပဲ့တော်ကားယူခြင်းဖြင့်ယူ၍ဆက်ဆံမှာသာဘုဟုကိုယူရချတ်တော်နေတော်မူကဲအဲ့ဒါတော့ငါကိုအတိကပွင့်ကပါလဲငါကိုအောက်မဲ့ဖော်ရပြုကြမာသဲ26ကနေဖတ်မယ ကယေရှုကိုတိုင်လုတ်ခဲ့တဲ့အရာနဲ့ယေရှုလုတ်ပြီးရင်တမန်တော်ဘောလုကနော်လုတ်ခဲ့တဲ့အရာကိုအခုစလုံးမှာအတိကကငါကိုနဲ့ငါအသွဲကိုပုံဆောင်တယ်မပုံဆောင်ဘူးလားငါကိုနဲ့ငါအသွဲဒီခွက်ကိုတောက်ပြီးဒီမုတ်ကိုစားရဒီခွက်ကိုတောက်တော့အခါခါငါကိုအောက်မေ့ဖို့ရပြုတ်ကြလောလို့မပြောဘူးလားအေးဘယ်သူအောင်မရမလဲခရစ်တော်ကိုယေရှုခရစ်တော်ကိုအဲ့ဒါကြောင့်ဒီမင်းတို့နဲ့ကောင်းကင်အပခမဲတော်ထာမကောင်းကင်နဲ့မှာမဆုံမချင်းပြတ်မစားမချင်းငါကတော့ဒါကနောက်ဆုံးပဲမင်းတို့ကောင်းကင်မှာပဲမင်းတို့နဲ့အတူငါ
ซาตอกตอกมั้ยดีโลสะพิอีเมียงงามาตอกตอกปูโลไม่เปียวปูล่ะเอ้อติสสาชิชิเนี่ยพะยาส่องเน่เดอะยาก้องเกณฑ์ปုံมาเอ้อจอกตู้นอกซุ้งญะซาซาบวยโลละขอตัดเดตู้อั่วปอจูนเราก็รอขอกอตอกบะมกกอซาตออคาคาโลเปียวตอกจอกตะเนจิงลุกยามะเนอคาคาซอรอตัดแหนเยอะมาจีลุกพอเบนี่ตั้งลุกโลเลยยะเดตอตอตปัตตคะตองมาล่วยดล่ะตปัตตคะแล้วตละตคะลุกจักดาที่ไม่ใช่ปุล่ะใช่เด้เนาะแต่ช่ออ่ะปัตแตงลุกดาแล้วใช่ได้เนี่ยละเว็ดมาแต่ช่ออ่ะตะเทนลงมาเว็ดตคะตองดาแล้วใช่ได้เฉยนี่อย่าบ่ดาใบแม้อติกะတော့ง่าอ้อมเมพอสรอป่าอ้อมเมอ่ะคริสต์ตอกูอ้อมเมบาสรได้อคามาคริสต์ตอกูอ้อมเมได้อคามาป่าอ้อมเมอ่ะล่ะโอ้คริสต์ตอเยซูตีเนี่ยดาเว็ดล่ะပါအောင်မရမလဲဆိုရင်နံပါတ်1ကားတိုင်းပေါ်မှာကားတိုင်းပေါ်အသေးခံအသွေးသွင်းနဲ့အရာအဲ့ဒါတော့ first 10 AD 30ပြီးခဲ့တော့အရာမပြီးဘူးလားအောင်မဲ့တယ်ဆိုတာပြီးခဲ့တဲ့ဟာပဲအောင်မဲ့လို့ရတယ်လေမဖြစ်သေးတဲ့ဟာတရိယလို့ဖြစ်မှာနော်အဲ့ဒီအသွေးအသားမှာလဲကျွန်တော်တို့ဘွဲတော်စားရင်အဲ့ဒါအရေးကြီးတယ်နော်ကားတိုင်းပုံမှာအသေးခံအသက်ဆွန့်ခဲ့တဲ့အသွေးသွန်းတဲ့အရာဒီပေါ့အသေးခံပါကြောက်လဲတူတာမလာခဲ့ဘူးဆိုရင်ငါတို့ဖရာသားဖြစ်ဖို့လွယ်မလားမလွယ်ဘူးငါအတွက်ကိုတော်အသေးခံအသက်ဆွန့်လို့နော်ငါအတွက်ဒီလိုဖရာတော်မှာအဲ့ဒါကြောင့်ဆရာအကြီးပြောတာခရစ်တော်နဲ့တန်တဲ့ကလေးရဲ့ဝိညာဉ်လဲဆိုတဲ့ဟာခရစ်တော်အသက်နဲ့မတန်ဘူးလားခရစ်တော်အသေးခံလို့ဒါမလွတ်ဘူးလားကျွန်တော်တို့ကအဲ့ဒါကြောင့်အဲ့ဒါအောက်မေ့ရမယ်ဘယ်လိုအောက်မေ့မလဲဆိုရင်အဲ့ဒါ AD 30မှာပြီးပြီးတဲ့အရာကာရာနီအရတ်မှာယေရှုကျွန်တော်တို့ရဲ့အပြစ်ဝကြွေးဒီကိုချက်ခဲ့တဲ့အရာယေရှုတည်ပြီးတော့နက်နက်နဲနဲအဲ့ဒါဒီတိုင်းစားဖို့မဟုတ်ဘူးနက်နက်နဲနဲတချို့ကအရာပဲအချိန်ချင်းစားပြီးအရက်ကမပြတ်သေးဘူးဆေးလိကမပြတ်သေးဘူးကွင်းရလည်းမပြတ်သေးဘူးဒါထုံးစားအတိုင်းပဲအဲ့လိုလုပ်ပြီးတော့တချို့ကွင်းရစားရင်းနဲ့တောင်ပွဲတော်ဝယ်သေးတယ်လို့အရာတရားတော့အစားစရာဖြစ်လာတာဟုတ်တယ်မလားနက်နက်နဲနဲငါမဖြတ်ရသေးတာငါဖရအသက်တောင်ဆွတ်နေပြီငါဆေးလိတောင်မဖြတ်သေးဘူးလားငါတိတာဟုတ်သလားနက်နဲသလားငါအသက်ကြတာဘလို့လဲသူ့အပေါ်မှာဘလို့လေးနဲ့အောင်ငါတိပြီလားဆိုတာကိုစင်ချင်းတာအရေးကြီးတယ်နော်တချို့အဲ့ဒါအရက်သမားကိုပွဲတော်မပေးဘူးလေအဲ့ဒါလည်းမဟုတ်ဘူးခေါမသူများမိမနဲ့ပြမတဲ့ခါကိုပွဲတော်မပေးတာအဲ့ဒါဒီလက်တာကျန်းစာနီလန်းတော့မဟုတ်ဘူးအပြစ်ကင်းတဲ့သူကသုံးဆောင်တာမဟုတ်ပါဘူးဖယားသားသမီးဖြစ်တဲ့သူကသုံးဆောင်အဘရဲ့ထမင်းဝိုင်းမှာနှချီတွဲလုံးကလေးလေးမစားနဲ့လို့ပြောလို့ရလားသာသမီဆိုရင်မစားဘူးလားစားမှာပေါ့မိနှချီမစားနဲ့ထမင်းမစားနဲ့နှင်ထုတ်လို့ရမလားအပြစ်နဲ့ပဲတိုင်းတာတယ်လေဒါပေမဲ့ကိုယ့်ဟာကိုယ်တိဖို့ပြောတာဖရာအဲ့ဒါကြောင့်တိချင်းတဖို့ကကောင်းတယ်ငါကတင်းအေးအဲ့ဒါဆိုဖို့လားငါကတင်းအေးအသက်အတွက်ငါအသက်ကိုဆွတ်နေတင်ပါဆွတ်တယ်လေငါတီတင်တွဲအသက်ဆွတ်၏တင်ငါအေးအဲ့ဒါဆိုရတယ်ဟေတင်ကငါအတွက်ပါဆွတ်တယ်လေဟောအဲ့ဒါကြောင့်တချို့အထူးငွေဒီနောက်ဆုံးမှကောက်ပြီးတော့အဲ့ဒါတော့စင်ရဲသားတီကိုပေးရအောင်ဘယ်လိုလုပ်ရအောင်ဒါလည်းကောင်းပါတယ်အောင်မေချင်းဆိုတာဒီတိုင်းတတိယတာမဟုတ်ပဲနဲ့ဒီမှာထိတွေ့ပြောင်းလဲလာခြင်းဖြစ်ရမယ်ဘွဲတော်စားတဲ့လူအဲ့ဒါကြောင့်တချို့ကငါတော့မစားသေးဘူးဆိုပြန်သွားတဲ့သူဒီမရှိဘူးလားအဲ့ဒါအဆက်ခွဲတယ်လို့ဖြစ်တယ်လေသူဟာသူတိလို့ပြန်သွားတာတော့ဟုတ်တော့ဟုတ်တယ်ဒါမှကျွန်တော်တို့အကုန်လုံးထန်ခိုင်းတာအကုန်လုံးထန်ကြလို့မပြီးသေးဘူးလို့ဘွဲပြက်အောင်မလုပ်ကြနဲ့လို့ဟုတ်တယ်လေခွဲခြားတယ်လို့တချို့ကတော့ကြံခဲ့တယ်သူကတော့ထိုက်တန်တဲ့သူတဲ့ပွဲတော်ကလည်းမထိုက်မတန်တော့သူစာမင်းရင်သေးတယ်ဆိုတော့ဟာအကြောက်နေကြတာတချို့ဟာငါအရက်မဖြတ်သေးဘူးဆိုတော့ဆိုပြီးတော့တားနေတာအရက်ဖြတ်ဖို့အဲ့ဒါကြောက်ပြေးပြေးဖို့မဟုတ်ဘူးလေဟုတ်တယ်ဟုတ်လား
เอ้อตัวทีนลายฉับพอไม่กังพูล่ะเอ้เลยเจ้าปีปีปีดามาเขายาวเลยโอ้ตาส่วนเนี้ยสวะปะน้องไอ้ที่มาไปน้องด่าเดียดีงาพยางาอัตตปัสสนีเรงาก็โกดัมเมตตาเลดีตองมาส่วนเลยเตบาลาโกโรสบิโรมาไอ้ที่มาเชิงปันดาส่วนดีเปลี่ยนไปโรมาสักกัดไหนไปโรแต่คู่พี่แต่คู่พยาธรรมะโตเหมือนเชิงกัดไหนอ๋อเอาเมย์บาลเราเปล่าดีใจไว้เอาเมย์ผมมาครับถ้าส่วนเด็กเก่ตเก่ยิ่งชูตองอัตเตขันอัตเตส่วนงาโรอัตเตบาโมโลเลยมาซีมาใส่บามามาใส่ในหากู all the love เนี่ยบาเจ้ามาไม่ใช่เดี๋ยวหาอับดุลชีเซนเป็นงาโรอัตเตอัตเตขันเราโมติพี่งาโรไปลูกเชิดเลยถ้าส่วนตู้เนี่ยตัดไปลูกยันตู้ยันมาเลยส่วนเอาเมย์ผมมาลูกละเมย์ผมลูกเลยเอร่าดีเอร่าเน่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 เอริมาต้องส่งผมเชิดอัตเตขันอัตเตส่วนตาอัตเตขันเช่นอับเช่ลูติพิลายาเรอัตโตตนเชนอาภิอภิถวัชเชนขันยาเรพยาธิคินสีมาอัญญัตโตปี่ตวาเรเนาะเนาะภิรอดุติยะกะเอราอะติพาสแตนโกပြောတာเนาะเรชาชีซองเชนอะคุชีซองเชนโกแลหญ่อนลิยามบาโกหญ่อนลิยามแลชีซองเชนหญ่อนลิยามจั่วลาโดมะมุมีตังอองโลပြောတော့จ้ะดาลาบิละมะลาเตบุล่ะจั่วลาတော်มูชินดาโกเหม่อเล่ผ่อဖြစ်တယ်ดาจั่วအခုကဲတင်ချင်းတရားဟောဆက်မလို့တော့ဘူးနိုင်ငံတော်ခေတ်ရောက်လာပြီတဲ့အနှစ်တထောင်ခေတ်အခုကကဲတင်ချင်းတရားဟောတာနောက်ကျပြီလို့ပြောတယ်လူတီမရှိဘူးလားဒါကြောင့်ကျွန်တော်တို့ကဒီလိုဝန်ခံချင်းအဖြစ်ပွဲတော်သုံးဆောင်ချင်းဟာလဲခြေဆောင်ချင်းမလာသေးဘူးဆိုတာကိုမပြဘူးလားဒါတော့ထိန်ပြနေတာဖြစ်တယ်။ဟုတ်ချီဆောင်ချီမလာသေးဘူးဆိုတာ။ကြွလာတော့မမုံမီတိုင်အောင်ဆိုတဲ့အတွက်ကြောင့်မျော်လေးဖို့မရှိဘူးလား။ဆရာကြီးပြောတာလို့နှစ်ဖန်လာတစ်ဖက်လာအချိန်မရွတ်လာနိုင်တယ်လေ။မလာဘူးလား။လာမှအဲ့ဒါကိုမျော်လေးရမှာ။တချို့မျော်လေးချင်းမဲ့သွားပြီတော့မှာ။အဲ့လိုနေတာ။မျော်လေးရမှာဖြစ်တယ်။ဒါက future အနာကလာမဲ့ဟာ။နောက်ပြီးတော့ต้องกะบาแล้วสอยิงอคุปวยดอมิงคลาต้องส่องในอตุติหาตะคินพยาไหนตะลงตะวะผิดตูเมียมุกตะลงโกแท้ตูเมียขวัดตะขวัดแท้กะတော့သူများမုတ်တလုံးခွတ်တခွတ်အတူစားတဲ့တခင်ဖရာရဲ့မိသားစုဒီဖြစ်တယ်ဆိုတာနားလည်ရမယ်ဘယ်လူမျိုးမဆိုပြောင်းလဲပြင်တော့ပြောင်းလဲပြီပါရိသမင်္ဂလာခံပြီးသူတိုင်းဒီပွဲတော်မင်္ဂလာမစားသေးဘူးလားစားဖို့ရှိတယ်အဲ့ဒီဟောမှာသူအပြစ်ရှိလို့ထက်တန်မထက်တန်တော့သူလို့ပြောတဲ့အခါမှာလူတီးရနည်းနည်းပါပါအပြစ်လုပ်တဲ့သူတီးမထက်တန်ဘူးဆိုပြီးတော့လွှတ်တာလေအဲ့ဒီလူတီးလူတက်ပြီးတော့မှငါကတော့မထက်တန်ဘူးဆိုမှပွဲတော့မစားဖို့မဟုတ်ဘူးယေဟောဝါတွေကပွဲလုပ်နေတယ်အများကြီးတိုင်းဘာမှမစားအဲအဲ့ဒါလေဥပမာကျွန်တော်ကကယ်တင်ချင်းရောက်တယ်ဟောမှမတော်တဆလူတက်မိတယ်ตาน้องตาอย่าไปတော့ตูพญาเจ้าล่ะตัดတယ်ดีกรีแลฉะจาတယ်ยอเจแลเปจาတယ်ไอ้หลูทุกข์ยောไปลาดาป่วยတော့ไม่ซ้ําเนี่ยหลูตัตตมะซวนก้องดล่ะแต่เจ้าก็อัตตตาจิไปတော့ไอ้ป่วยတော့กูตันเป้ดาล่ะไม่แท้มาตันปุ๊ซอไอ้ก้องมาหอบกูแท้ตันได้ตูซอเป็ดตูแลพญาตาไม่แท้ตันตูซอดาไม่เปี่ยงแลได้ตูเว้ยชินตะกองมามาตักแค่เองแหละอจิตตะอากองเองแหละไอ้หลูอ่ะတော့ထိုက်တန်းနေဆိုပွဲတော့ပြေးလို့ရမလားမရဘူးเนาะဒါပြောင်းလဲတဲ့ဖရာဖြစ်ရဲ့ตาเนี่ยသူ့မှာလုတ်ခဲ့တဲ့အပြစ်တွေဒါအောင်ဒါရလို့ဖြစ်တော့အသေးတော့အနေပါနစ်မန့်ပေးလိုက်တာလေပွဲတော့မစားနဲ့တော့မင်းဆိုဒါကတော့လူရဲ့အဲจิตအစင်တွေပဲဖြစ်တယ်အတိကဖရာပြောတဲ့မထိုက်မတန်နဲ့ထိုက်တန်းကတော့ထိုက်တန်တဲ့သူဆိုတာကဖယားသားဖြစ်ရင်တော့မထိုက်တန်ဘူးလားရရှိမှာအဲ့ဒါကြောင့်
พยามาตะลงตะวะผิดเด้ဆိုတာကိုဒီဒါကြောင့်อติเยอนาคเย present อคุฉิဒီဟာရှိတယ်လေอติก็တော့ก้าไรบ่มาอติขันธ์ดีแต่เจซูတော့พยาแกติญจิงโกน้าแลดิตริยาออกไม่อ่ะมั้ยอนาคก็တော့ฉีส่งฉีหาเนผันล่ะตีนี่ล่ะเนผันล่ะลาတော့มั้ยဆိုတာอสินติမညှော်လေးอ่ะဘုလားညှော်လေးอ่ะมั้ยနောက်အခုလက်ရှိมาတော့ညီကိုမောင်ธรรมดิဘာလူမျိုးပဲဖြစ်ဖြစ်ဘယ်လိုအယောင်ဒီအစ်စ်အတန်းဒီวิวาทဒီเนี่ยမဆိုင်ဘူးพยาทะခင်၌ตะလုံးตะวะဖြစ်သူများဖယားမိသားစုအိမ်တော်သားတိဖြစ်တယ်ဆိုတာကိုတပြေးညီဆက်ဆံပြီးတော့မှတလုံးတဝဖြစ်တယ်မုတ်တလုံးဖဲ့စားတဲ့မိသားစုခွတ်တခွတ်တဲ့အတူတောက်တဲ့မိသားစုလို့နားလဲပြီးဒီသုံးခုကိုအောက်မဲ့တရိယာဖြစ်တယ်တက်ကတော့လုတ်ခဲ့ပြီးတဲ့အတိတ်နှစ်ကတော့လာတော့မဲ့ခြေဆောင်ချင်းဒါလည်းအစင်သစ်သုံးကတော့အခုညီကိုမောင်ဓမ္မတိအသိတော်မှာတလုံးတဝဖယားသားသမီးတိအဲ့ဒါကိုအတိကကဘာဖို့လို့နော်အဖက်နှစ်ဆက်ကိုကိုဖတ်ကြည့်အရင်တုန်းကတတိုင်းကြီးနှစ်တိုင်းတတိုင်းကြီးကနေတဲ့လူမျိုးနှစ်မျိုးကိုတစ်ခုတည်းဖြစ်ပြီးတော့မှခရစ်တော်၌တလုံးတဝဖြစ်စေတဲ့ဖရားနိုင်ငံဖရားမိသားစုတွေဖြစ်တဲ့တကြွန်တနိုင်ငံသားတွေမဟုတ်ဘူးနော်အဖက်နှစ်ဆက်ကိုကိုဖတ်ကြည့်ဟဲ့ဒါရှင်သူတည်းအမျိုးသားချင်းတည်းဖရာသခင်ရဲ့အိမ်တော်သားများတည်းဖြစ်တယ်လို့နားလည်ဖို့မလိုဘူးလားအေးဒါကြောင့်ပွဲတော်မင်္ဂလာစီစဉ်တဲ့အခါမှာအားလုံးနဲ့ဆိုင်တယ်ဖရာသားပြီးပြီဖရာသားဘယ်လောက်အောက်တန်းကြဘယ်လောက်ပဲဒါလူရှိတယ်ဖရာအမြင်မှာအားလုံးဟာဖရာရဲ့အိမ်တော်သားတည်းမဖြစ်တာဘူးလားဖြစ်လာတဲ့အတွက်ကြောင့်မင်္ဂလာရှိတဲ့ခရစ်တော်ကိုအောက်မေ့တဲ့တရိယာတဲ့အရာသုံးဆောင်မဲ့အရာဖြစ်တယ်ဒါဒီစဉ်းစားဖို့လို့တယ်ဆိုတာတရားတော်ဟုတ်ကဲ့အဲ့ဒီဘောရမင်္ဂလာပေးတဲ့ဟာလေဒီခရစ်တော်ယုံကြည်ပြီးတဲ့သူကတော့ဘုရားသားသမီးပေါ့နော်ဟုတ်ကဲ့ပေါင်းမင်းအခုရောင်ဝင်လို့ရဒါပေမဲ့အစ်တင်တော်ကတ္တချက်တွေကခုနအရင်ကြီးချစ်ခံပြီးမှဆိုတာလည်းရှိတယ်ဆိုတော့ကျွန်တော်တို့ဒီ GPC တင်တော်ဘောတိကျကြတော့ဆရာမိုးစလည်းမသိပေးသေးဘူးဟုတ်ကဲ့အတိကတော့ခုနပြောဒီချစ်ခံပြီးတော့မှဘောလုံးကိုပေါ့ဆိုပေါ့နော်မှန်တယ်အဲ့ဒါတချို့တွေကအရင်တော့ကသူတို့ပါဝင်ခဲ့တဲ့နေရာမှာမပြောင်းလဲဖြစ်တယ်ပြောင်းလဲပြီဆိုတော့ယင်းဒီချစ်တခါခံတဲ့ခါမှာအဲ့ဒီလောက်ကြီးသူတို့တဘောမပေါက်တဲ့ခါနောက်တစ်ခါခံဖို့ဒီဟာအတွက်ကခက်ကြတယ်ပြီးတော့ဒီပေါ့ဝင်ခြင်းအစားပေါ့နော်ဆိုသူတို့ဒီခုနကအခုမှကယ်တဲ့ချစ်တဘောပေါက်တယ်ဆိုပေမဲ့ယင်းဒီချစ်မခံသေးပေမဲ့သူတို့ဘောလုံးဝင်တဲ့ခါမှာအာတားတည်သလားမဟုတ်မနဲ့ဒီသူတို့ရှိတယ်ဆိုတာရှင်းပြပြီးစရည်တော့ခုပြည်တည်ဟုတ်တယ်ဟုတ်တယ်အဲ့ဒါအတွေ့အကြုံခင်ဗျားတို့မှာလက်တွေ့ဖြစ်မယ်နော်တခြားနေရာမှာပရိသတ်လက်ခံပြီးပွဲတော်တောင်ပွဲတော်တောင်ဝယ်ပေးတဲ့သူကပြောင်းလဲလာပြီးတော့ပါလာတယ်ဒီမှာပရိသတ်ပြန်မခံရသေးဘူးအဲ့ဒီသူကိုစားခိုင်းမလားမစားခိုင်းဘူးလားဆိုတဲ့ဟာဟုတ်တယ်အတိကတော့ဘုရားသားမဖြစ်ဘူးလားသူ့အနေနဲ့တော့ဟောဖက်ကလက်ခံပြီးလို့မထင်ဘူးလားထင်တယ်ဒါမဲ့နောက်ကပတ်တော်ကိုကြိုက်လို့လာတဲ့အခါမှာတတိဆာမခံသေးဘူးမင်းကတော့မစားနိုင်ဆိုရင်အပြန်လာနိုင်မလားသူမလာတော့ဘောဘူးဆိုရင်တော့ဒီဟာလေးကျွေးပြီးတော့မှပြောင်းလဲတဲ့အတွက်ဒါလေးကျွေးပြီးတော့မှအဲ့ဒီပရိသန်ခံလာဖို့လေအရင်ကခံတဲ့ဟာဒါအစ်စ်မဟုတ်သေးဘူးမပြောင်းလဲခင်လုတ်တမြဟာပထွဲစာတန်လက်အောက်မှာလုတ်တာပဲဖြစ်တယ်ဖရာရဲ့လက်ထဲမှာမဟုတ်သေးဘူးဆိုတော့တွန်တင်ရမယ်အဲ့ဒီပွဲတော်နဲ့ဝကန်တက်လိုက်လို့လူပါပါပြုသုံးဘူးလားရှုံးသွားမယ်ဒါအတီတော့တွန်တင်ရမယ်ချက်ချင်းလူတော်ရှေ့မှာသူ့အနေနဲ့အချက်ခွဲတယ်လို့ခံယူပြီလေပွဲတော်တောင်းကဟောမမဒီမမလာခင်ဟောမတော့ပြေးနေတဲ့ဟာကိုဒီမလာတဲ့အခါကျမှပွဲတော်တောင်းမထိုက်မတန်ဘူးဆိုပြီးမခံစားခိုင်းဘူးဆိုတာပရိသန်ခန္ဓာတိတအသက်တာပိုင်ဖရာသားဖြစ်ကြောင်းကိုမင်္ဂလာခံရတယ်တော်တော်ဘာလို့ခံပြီးမှလုတ်တယ်လဲဆိုရင်အေဒုံပင်လေကိုဖြတ်ပြီးမှ
เอตรงไปแล้วก็ไม่ผัดพุล่ะผัดพี่มามันน่ะหมกองเก่งกับหมกซายาอีจิเปียเนี่ยถั่วละได้เฉิงหาลบดิจอมบวรก็ไม่ลบพุล่ะลบแต่ถ้าใบแม้เอตรงไปแล้วผัดบ่ไม่รู้พุล่ะรู้แต่เอตรงไปแล้วผัดชิ้นติปริสัมมิงคลขันธ์เอาปุ้งซองเนี่ยถ้าปุ้งซองเฉ็ดบ่ผิดก็ผิดแต่สอดาอยู่หลุดออกไม่อยากูหน้าเลยพ่ออายิกติผิดแต่อียิปต์เนี่ยถั่วลันจอมบวรนี่ลบพี่ตลอดนอกจ้องชินดล่ะไม่ชินเออตัวอ่ะเล็กกันเลยพาโรสิตาดิเล็กนี่แหละเออจ้ะเปียงเล่เยตาเนี่ยบริสันเปียมาคันชินปูอะหินตรงอ่ะหาเว้ยเออดิจุนอเกตินชินปี้ตัวดาเนี่ยบริสันอจ้องกูปี้อ่ะเนาะเปียงเล่ดาเนี่ยคันยามถั่วลาบิดิถั่วลาတော့လူเตียอัตตตาเนี่ยฉิตัดတယ်ဒါမပြောင်းလဲပြောင်းလဲတာစိတ်မချဘူးဆိုတော့မခံပေးနဲ့ပေါ့ပြောင်းလဲတာတေချတယ်ဆိုတော့ဒါပထမခြေဆံအသက်တာပဲပရိသန်ခံချင်းဟာကဲတင်ချင်းမဟုတ်ဘူးခိယအသက်တာပထမမွဲလာတာနဲ့တော့မစို့မအော်လာဘူးလားမွဲလာတာနဲ့အော်တယ်ဆိုတော့ဒါမွဲပြီနော်ပိုက်ထဲမှာအော်တော့မကြဘူးဟုတ်တယ်မလားမွဲလာတော့အော်ရတယ်ရှင်းတယ်ဆိုရင်အဲ့ဒီဟာတော့စော့လာရတယ်အဲ့ဒီလိုပထမပရိသန်ခံခိုင်းဖို့အဲ့ဒီအခုလိုတမန်တရားမသိသေးပဲနဲ့အရင်တုန်းကပါတီဆန်လက်ခံတဲ့ပွဲတော်ပါဝယ်ပေးပြီးတော့အသေးလူကြီး10နှစ်10မောင်လုတ်လာပြီးတော့တမန်တရားတိလာလို့တပိုးပောက်လာလို့ပြောင်းလဲလာပြီးလာတဲ့သူတို့ချက်ချင်းပွဲတော်မင်္ဂလာတားလိုက်လို့ရှိရင်သူမလာနိုင်တော့ဘူးဆိုမရှုံးဘူးလားရှုံးအဲ့ဒါကိုသူ့ကိုမှန်မှန်လေးနားလဲအောင်ပြောပြပြီးတော့မှသူရှင်းလာတဲ့အခါမှာအဲ့ဒါအသက်တာပိုင်းပဲကဲတင်ချင်းပြန်ရှုံးနိုင်တယ်လားပွဲတော်မစားတာနဲ့စားတာနဲ့အဆိုင်ကိုမင်္ဂလာနဲ့ပဲဆိုင်တယ်နော်ဘွဲတော်မင်္ဂလာလို့ခေါ်တယ်အသက်တာပိုင်းမှာဖရာသားဖြစ်တော်သူများရဲ့မင်္ဂလာဖြစ်စေတဲ့ဟာနော်အဲ့ဒါကြောင့်အဲ့ဒီဟာကတော့အသင်းတော်စင်းမြင့်ကတော့ဟောမှာမိမနဲ့ဖောက်ပြန်ရဲ့6လမစားခိုင်းတော့ဘူးဟောဆိုတာဒီရှိတယ်အဲ့ဒါလဲဒါတော့နေလန်းပေါ့ကျန်းစာမှာတော့အဲ့လိုလုပ်တာရှိလားနော်မထိုက်တန်တဲ့သူနဲ့ထိုက်တန်တဲ့သူဆိုတာသိဖို့လို့မထိုက်တန်တဲ့သူကဘယ်သူလဲမယုံကြည်တဲ့သူပဲလေထိုက်တန်တဲ့သူကဘယ်သူလဲအတားအချင်းကောင်းလို့လားဟုတ်ဘူးအချင်းနဲ့တိုင်းလို့မရအောင်တော့တော့ပွဲတော်မင်္ဂလာလေအသက်တာဖြစ်တော့ကြောင့်သူ့အသင်းတော်နဲ့သူ့ဒါတော့ဒီလိုလုပ်ရအောင်ဆိုပြီးတော့လောကမှာအဆွေနွေပြီးတော့လုပ်ကြတော့တပတ်သမျောပေါ့နော်အဲ့ဒီဟာအကျော်ရဖို့ကတော့နံပါတ်၁ဖရာအလိုတော်နဲ့အသင်းတော်ရဲ့အစီအမြင်လဲကဲ့ညီဖို့မလိုဘူးလားဖရာအလိုတော်နဲ့ကိုယ့်ရဲ့ဆုံးဖြတ်ချက်လဲကဲ့ညီဖို့မဆန့်ကျင်ဖို့ပဲဘတ်ဒီယာကတကိုးရှိရယ်ပေါ့အဲလိုမျိုးလိုမျိုးတစ်ချက်ရှိရယ်ပေါ့တကိုးကတော့ပါရိသန်ကတာတကိုးထက်ဖရာရဲ့ပြောင်းလဲခြင်းကိုပုံဆောင်တာပဲဖြစ်တယ်ခရစ်တော်၌အတူတည်းအတူမြောက်အတူထတာပုံဆောင်တာဖြစ်တယ်နောက်ပြီးတော့ယေရှုရဲ့တန်ရှင်တော်ဝိညာဉ်တော်ဆင်းသက်လာတယ်ဆိုတာတော့မင်္ဂလာအကျိုးတော့မရှိဘူးလားမင်္ဂလာတော့ရှိတယ်ကားတဲ့တကိုးဒီနဲ့ပါနဲ့အဲ့ဒါခံလို့ထလာပြီးတော့ထုတ်ရှားတာမရှိပါဘူးဒါမဲ့တိုက်ရှင်းတော်ဝိညာဉ်တော်သူ့အပေါ်မှာမနာလာဘူးလားအဲ့ဒါကြောင့်ဝိညာဉ်မျက်စိတော်ပွင့်လာမယ်ဘာနဲ့တူလဲစောစောထတာချင်းတောင်မျက်နှာရင်နဲ့တစ်ပြေးတဲ့လူနဲ့မတစ်သေးတဲ့လူကွာသလားကွာတာပေါ့မျက်နှာတစ်ပြေးတဲ့လူကရန်စာဖိုင်လည်းရှင်းတယ်မတစ်သေးတဲ့လူကရှင်းသလားမရှင်းဘူးအဲ့ဒါမလားအဲ့ဒီလိုပဲဖျားစကားကိုနာခံတဲ့လူနဲ့မနာခံတဲ့လူကကောင်းကြီးပိုင်းနဲ့အသက်တာပိုင်းဝိညာဉ်ရေးပိုင်းမကွာလာဘူးလားကွာလာတာပေါ့ဒါကတော့ဖျားအမိတ်နာခံပြီးချက်ချင်းခံတဲ့သူကကောင်းကြီးမင်္ဂလာပိုးလူကအဲ့ဒါပဲမျက်စိပွက်လာပြီးတော့ငါးကြီးကွာကြတယ်လို့ကွာကြတယ်လည်းချက်ချင်းအစာတောင်၃ရက်မစားသေးဘူးမျက်စိကန်းလို့တဝဲလေလေဖြစ်တယ်၃ရက်မစားဘဲနဲ့ညင်လာတာနဲ့ချက်ချင်းပဲပြိဿမခံဘူးလားခံသွားတယ်ဆိုတော့အဲ့ဒီမှာလာစရုလို့ထားမြောက်လာပေမဲ့အချီအနှောင်းတီးအများကြီးရှိတယ်အဲ့ဒီဟာဘာကြောက်လဲဆိုတော့တချို့ပဋိစ္စမခံချင်သေးဘူးလေခံရင်တော့ဒါဒီတာဒီရှောင်ရမယ်ဆိုတာဒီကြောက်လို့အမဘုရားမှာပြောင်းလဲတဲ့အကြောင်းကိုပဲသိရမယ်ဟောဒီဟာဒီရှောင်ဖို့ဖြတ်ဖို့ဆိုတာကခံတဲ့လူလဲအဲမထူဘူးမခံတဲ့လူလဲမထူဘူးဒါဒီဖြတ်ဖို့လုပ်နေတာမဟုတ်ဘူးဖရားသားဖြစ်တော်နားလဲရင်ဒီလုံငါပြောင်းလဲပြီဆိုတာကိုပြလာဖြစ်တယ်เนาะပါရိသတ်မင်္ဂလာရှိတယ်ဒါကြောင့်
အလုတ်စားတော့မဲဆိုတာလေပုံဆောင်တော့ပုံဆောင်ပါတယ်အေးတုံးပေးလဲဖြတ်ပြင်းတော့ကောင်းကင်ကမနာမဟုတ်တည်မစားရဘူးလားစားပိုင်ခွက်ရှိတယ်အဲ့ဒီလိုပဲအဲ့ဒါပါတိစံခနဲ့ဆိုတာကြုံဘဝနေလွတ်ပြီးတော့ချက်ချင်းအေးတုံးပေးလဲဖြတ်တဲ့ပါတိစံခန္ဓာလဲလို့တယ်မခံဘူးဆိုရင်လဲသူ့ဟာသူပဲနောက်ကြောင်းမရှင်းသေးဘူးဖះရှေ့မှာတော့ပြတ်ပင်မယ်လူရှေ့မှာပြတ်တလားပြတ်ဘူးလေလူရှေ့မှာမပြတ်သားဘူးနောက်ကြောင်းအတွက်တော်လောတော်လောနဲ့စင်စားပြီးတော့မှဖြစ်တတ်တဲ့အချီအနှောင်းတွေအမျိုးမျိုးလာတတ်တယ်အဲ့ဒါကြောင့်ပရိသန်ခံပြင်းလူရှိသူရှိဖရာသခင်ရှိနောက်ဆုံးနတ်ဆိုးတရားလည်းကြည်နေတယ်လေနတ်ဆိုးရှိမှလည်းအဲ့ဒါကြောင့်ဖရာသခင်ကဤသူကငါချစ်မြတ်နော်ရငါဤချစ်သားပေသည်လို့ကောင်းကင်ကနေအတမလွှတ်လိုက်ခလားကြောင်ညာလိုက်တာအဲ့ဒါဆိုရင်မာနကလည်းတွေ့သွားပြီးတိသွားပြီးငါနဲ့မဆိုင်တော့သူ့ဟာသူလည်းပရိသန်လက်ခံပြီးပြီးဆိုတာဖြစ်တာအဲ့ဒါကြောင့်မာကုသုံးမာကု25မာကု765ယုံကြည်ရပါရိသံကိုခံတော်သူရှိသမျှတော့ဒီကဲတင်တော်မူခြင်းတော့ရောက်ရကြလက်တတ်လို့မပြောဘူးလားအဲအဲ့ဒါဒီမခွဲခြားတတ်တာအဲ့ဒါပါရိသံခမကဲတင်ခြင်းရောက်မလို့ထင်ကြပြန်ရောတချို့ဟုတ်တယ်မလားအဲ့ဒီဟာဒီရှိတယ်ဒါကြောင့်ဒါဆိုရင်တော့ပါရိသံခံခြင်းအဖြစ်ဒါဖြစ်လဲဆိုရင်ကိုယ့်ရဲ့ဖျားနဲ့ပြောင်းလဲတဲ့အကြောင်းကိုရှင်းရှင်းဝန်ခံယုံမကဖယားအတွက်ငါလုံးဝဖြစ်သွားပြီဆိုတော့ပရိသမင်္ဂလာခံခြင်းရီစာဘဝကနေလက်ထခြင်းနဲ့မတူဘူးလားခရစ်တော်နဲ့အတူလက်ရီစာဘဝတော့ဒီလောက်မရေမရာသေးဘူးเนาะလုံးဝရှင်းရှင်းလေးလေးမြင်သွားတဲ့အခါမှာပြောင်းလဲတယ်လို့ပရိသံပြန်ခံလာတယ်အရင်ကခန္ဓာမဟုတ်ဘူးပဲဆိုတော့သူ့ဟာသူတိလာတယ်မင်းကအရင်ကခန္ဓာတိပါမဟုတ်ဘူးဆိုတော့မှဆက်ခွဲပြီးပြောဖို့မလိုပါဘူးตัวตู่ตีละไปแล้วลุกตากเนาะอตินอตินไข่ไข่นะ damage ล่อแล้วเปียวตัวจอกเปียงแล้วแต่ลูกอ่ะတော့ခံရမယ်လို့ตีนไปရမယ်ဗတိစံကိုပေးကြล่อတော့မပြောဘူးล่ะဟုတ်တယ်ဟုတ်တယ်အဲ့ဒါနေဝင်ကိစ္စမရှိဘူးဆိုရင်ตาဝင်မကြည့်ပြန်ဘူးကျွန်တော်လည်းအဲ့ဒါဒီအများကြီးလုခဲ့တယ်နေပါစိမင်းတို့ငါလည်းမအားဘူးဟောမှာလာခေါ်နေပြီးခေါ်ဖက်မင်းတို့ဟောမှာအဆင်ပြေတယ်လို့မင်းတို့ဆရာနဲ့လုကြအောင်ဆောက်ပြီးတော့ပြတနာကသူ့ဆရာလည်းမပြောင်းလဲဘူးအဲ့ဒါနဲ့အဲ့ဒါမပြောင်းလဲတဲ့လူစီမှာခိုင်ရင်ကိုအတိတ်ပဲရှိမလားမပြောင်းတဲ့လူကဖယားဘယ်လိုမြင်တယ်လဲခွဲလို့မြင်တာဟုတ်တယ်မလားခွဲတီကောင်လောက်ကောင်တော့မမြင်ဘူးလားမြင်တယ်လေအဲ့ဒီမှာပြောင်းလဲတဲ့လူကပြောင်းလဲတဲ့လူကနဲ့ချင်းပေးရင်ဖယားဘာပြောမလဲဟိုးဟိုမှာပြောင်းလဲတဲ့လူလို့မြင်မလဲမပြောင်းလဲတဲ့လူကခွဲအဲ့ဒါကြောင့်လူကိုခွဲကြည့်ကြည့်ရနဲ့ချင်းပေးနေတယ်လို့မမြင်ဘူးလားမြင်တယ်လေအဲ့ဒါကြောင့်နောက်သူကမပြောင်းလဲဘူးပရိသံပေးတဲ့လူကပြောင်းလဲတယ်ဆိုရင်ပရိသံပေးတဲ့လူကလူဘဝခွဲနော်လူကနေခွဲကိုနှစ်ချင်းပေးနေတယ်လို့ပြောမှာဒါကြောင့်အတိကတော့နှစ်ယောက်စလုံးပြောင်းလဲရင်တော့ဖယားရှိမှမင်္ဂလာမရှိဘူးလားမင်္ဂလာဖြစ်တယ်အဲ့ဒါနားလည်ရမှာဒါပဲဟုတ်ကဲ့တပန်တော်ရှိဆက်ငါဆက်ငါနဲ့ဆက်ခွန်ဖတ်ကြပါသံဝိညာဉ်တော်ရရှိပုံဒါရဝိညာဉ်တော်ရရှိပုံကျွန်တော်ဟောဝိညာဉ်တော်ရရှိပုံကရရှိပုံကမတူကြဘူးเนาะတချို့ကလက်တီမဝိညာဉ်တော်စဉ်သက်တယ်လို့မထင်ဘူးလားလက်တီဆိုတော့မှဒါတော့ပါရိသံလက်တီဆိုတော့ပြီပါရိသံခန္ဓာလားပါရိသံခန္ဓာပြီမှလက်တီဆိုတော့တာလားတေချာဖတ်ကြည့်ဘာတရားခံပြီးဘာတရားခံပြီးကဲတင်ချင်းရောက်ပြီးတော့ဘာတရားမခံဘူးလားခံပြီးပြီလက်တင်ဆုတောင်းမှာဝိညာဉ်တော်မစင်သက်လာဘူးလားဟုတ်တယ်မလားဝိညာဉ်တော်စင်သက်ပုံကိုနားလည်ဖို့လဲလို့တယ်လက်တင်ဆုတောင်းပေးပြီးယုံလက်ယုံကြည်ပြီးပြီဖိလိပ္ပိဟောလို့ဘာတရားလက်မခံဘူးလားဘာတရားလက်ခံပြီးဝိညာဉ်တော်ကမစင်သက်လာသေးဘူးဟာယုံလဲယုံကြည်ပြီးပါရိသန်လက်ခံပြီးဝိညာဉ်တော်မှဆင်းသက်လာတော့ဆုမတောင်းပေးဘူးလားဘယ်သူတရားဆုတောင်းပေးလဲအဲ့ဒါပါလူမျိုးတွေလဲရှမာရိဒါဆိုရင်ရှမာရိလူမျိုးပေါ်မှာဝိညာဉ်တော်တက်ရောက်ပုံကဘယ်လိုလဲနံပါတ်1ယုံကြည်မယ်နံပါတ်2ပါရိသန်ခံမယ်နံပါတ်3ပါပါပါလို့လည်းလက်တင်ဆုတောင်း
ဟုတ်ကဲ့ယေရှုနာဒါကြောင့်ဝိညာဉ်တော်ရောက်လာတာကိုသိလို့ပြောင်းလဲတာကိုစိတ်မချရဘူးလားစိတ်ချမယ်ဝိညာဉ်တော်မရောက်လာရင်တော့ဘာပဲလုပ်လို့မရဘူးနံပါတ်1ယူဒလူယူဒလူမျောဒီမှာကိုဘယ်လိုတက်ရောက်တယ်လဲတမန်တော်1အငယ်36ကနေ38အထိဖတ်တမန်တော်1မှာ38ကနေ38အထိဘုရားကျောင်းတင်တို့ဒီဘုရားဝါကတိုင်းမှာပုံပြတော်ယေရှုကိုဘုရားသခင်သည်ခရစ်တော်အရာ၌၎င်းဆုရတော်အရှင်အရာ၌၎င်းအံ့ငါတော်ကိုဒီကားကိုဒီကိစ္စကိုသောတော်ကိုသက်မှန်ဒီကိစ္စကြောင့်ဘုရားတော်ကိုတော်လို့ဒီချာရနေစိတ်တော်ဥပါရရှိရှိ၍ယေဘုယောသေတို့ကာမီဒီဒီမှာသာဘာသာမန်တို့ကဒီနေချာဒီပေတရုကလည်းပေတရုရဲ့ကိုကိုလို့စင်ချင်မှာနောက်ပိုင်းရပြီဆရာမအောင်ချင်းဒီယေရှုရဲ့နာမအားဖြင့်ဘယ်စံကိုခံကြတော့တို့ဘုရားပန်းရှင်တော်ဝိညာဉ်တော်ဤကောစီစီကောခံကြတာပဲဒီယေရှုခရစ်နာမ၌ပါလေပါရိသမခံဘူးလားခံကြတယ်ပြီးတော့မှဖရားလည်းပါခံရမလဲအဲ့ဒါကြောင့်ယုဒလူမျိုးဒီမှာကြရင်တော့ယေရှုခရစ်၌နောင်တရပြီးပါရိသခံပြီးမှပါရလဲဝိညာဉ်တော်ရတူးသလားဒီမှာတော့ပါရိသယေရှုနာမနဲ့ခံတယ်ဒီမှာကြတော့ပါရိသခံပြီးရင်လက်တင်ရသေးတယ်နော်ဒီမှာကြတော့ယေရှုခရစ်၌ပါရိသန်ခံရင်ဝိညာဉ်တော်မရလာဘူးလားရလာတယ်ယုဒလူမျိုးပြသနာကယေရှုခရစ်ကိုဖျားလို့ယုံသလားမယုံတဲ့အတွက်ကြောင့်အဲ့ဒီမှာယေရှုခရစ်နာမ၌ပါရိသန်ပြန်ခံကြလို့ပြောတာအဲ့ဒါကို doctrine အနေနဲ့ယူသွားပြီးတော့မှဆုတောင်းလဲယေရှုနာမ၌ပဲပါရိသန်ပင်လည်းယေရှုနာမ၌ပဲဆိုတော့မဖြစ်လာဘူးလားအေးအဲ့ဒါခံယူချက်မရှိဘူးလားရှိခမဲတော်ဒီဝိညာဉ်တော်ဒီနေပါစေယေရှုနာမနဲ့ပြီးပြီယေရှုပဲတပါတိဖျားဖြစ်သွားပြီတမဟောင်းတုံးကလည်းခမဲတော်ပုံစံနဲ့သူကထုတ်ရှားတာယေရှုပဲတဲ့အခုယေရှုယေရှုတော်ခင်မှလည်းသူလာတာပဲတဲ့ကောင်းကင်ပြန်တက်ပြန်သူထွက်လာတာလည်းဝိညာဉ်တော်ပုံစံနဲ့လာတာတဲ့ဒါကြောင့်တပါတဆူဖြစ်သွားပြီခရစ်တော်တပါပဲဖျားကျန်တဲ့ဟာတိဆိုမလာဘူးလားဖန်တလားအဲ့ဒါဆိုဒါကြောင့်ယေရှုနာမ၌ပဲပါတိစံပေးမယ်ဆိုတဲ့ဟာဒါတခုထည့်ဖြစ်လာတာလေရှိရလားအေးအဲ့ဒါကြောင့်ဒါကြောင့်ဒီမှာခံခိုင်းတာကဘာလို့မျောတယ်လဲဘာလို့ယေရှုနာမလိုတာလဲလက်မခံလို့ယေရှုဟာဖျားဖြစ်တယ်ဆိုတာပေတရုကတမန်တော်နဲ့မှဒါရှင်တော်ဝိညာဉ်တော်ဆင်းသက်လာတဲ့အခါမှာဟောပြောလာတာသူတို့လည်းဒါရှင်တော်ဝိညာဉ်တော်ပြီးွားပြီးတော့မဟောပြောလာကြဘူးလားဟောပြောလာတဲ့အခါမှာမင်းတို့ကားတံပေါ်မှာတင်တက်လိုက်တဲ့ပုဂ္ဂိုလ်ယေရှုဟာတကယ်မေရှိယခရစ်တော်ဖြစ်တယ်ငါတို့ကယ်တဲ့အရှင်ဖြစ်တယ်အဲ့ဒါကိုငါတို့ကဒီနေ့ဣသေလလူမျိုးတီကျွန်တော်တို့ဟာဟားသွားပြီထိုးသူကိုကားတံပေါ်မှာတင်လိုက်တာလို့ထိုးအစပြီးတော့ဟောလာတာအငယ်24ကိုပြန်ဖတ်ကြည့်တမန်တော်နှစ်24မှာဘယ်သူကမှတေချင်းကတောင်ချီနှောင်လို့မရတော့လို့အကုန်ထမြောက်ပြီတဲ့အော် sorry အဲ့ဒါတမန်တော်နှစ်လားတမန်တော်နှစ်24ဟောအဲ့ဒီမင်းတို့စွန့်ပယ်လိုက်တဲ့ဖျားမဟုတ်ဖို့လို့မင်းတို့စွန့်ပစ်လိုက်တဲ့ကားတိုင်းတင်လိုက်တဲ့နာဆရမြောက်သားယေရှုဟာတဲ့တေချင်းဝေဒနာကအစင်ချုပ်အောင်လို့မရတော့တာနဲ့လုံးဝထမြောက်ပြီလို့မပြောဘူးလားအဲ့ဒီလိုဟောရင်ဟောရင်နဲ့ဟော30နဲ့6မှာတော့ဘူပါလာကြပြီဟာဘယ်လိုလုပ်မလဲလို့ပတ်ကြည့်36အငယ်36တို့ကြောင့်ယေရှုကိုဘုရားတော်ကတော်ကိုယ်တော်ကို
Yeshu ko phaya tin twet daw ya na na so ya wa shin ya na na ka khan cha daw lo ye cha chu de ka lu da ma lu cha da ti ne cha da lo ke me no pa ma စိတ်နှလုံးမှာကြောချင်းတည်းဘာမှရှိကြနဲ့တော့နောင်တရကြဖရားဖြစ်တဲ့ယေရှုဟာခရစ်တော်အရာ၌သခင်အရာ၌ဖရားကချီးမြှောက်လိမ့်သည်ဆိုပြီးတော့ပြောလိုက်တဲ့အခါမှာ38မှာတို့ကစိတ်နှလုံးပူပန်ကြပြီဘယ်လိုလုပ်ရတော့မလဲဒါဆိုငါတို့လုပ်ပြီးဖားပြီးဘယ်လိုလုပ်ရမလဲလို့ပူပန်လာတယ်38ကိုဖတ်ကြည့်ဟာဘယ်လိုလုပ်တော့မလဲတမန်တော်ဒီဒါဆိုရင်ငါတို့ဘယ်လိုလုပ်ရတော့မလဲအဲ့ဒါဆိုဟောပါတတ်ပြီးပြီကားတိုင်းတင်လိုက်ပြီးပြီညင်းပယ်လိုက်ပြီးဘယ်လိုလုပ်ရမလဲဆိုတဲ့အခါကြမှာငွေ38မှာဖတ်ကြည့်แกมิ้นเนาะทะคีเยชูนามะเนี่ยตะหยอกมาจังเปียงเลยพี่တော့มาปริสันขันจ่าတော့หนองตะยะจาเอ้อล่ะจอกมิ้นเนาะเอ้อล่ะมาตัดชินโตวิญญ์တော့สุเจซูเคเหมียတော့มายะตั้วมั้ยလို့ပြောတဲ့အခါမှာအားလုံးเยชูนามะ၌လူပေါက်ပက်နဲ့ထောင်လဲ3000အငယ်41မှာကြည့်อ้าวสรุปถ้าဆိုရင်သခင်ယေရှုနာမသုံးတာပါကြောက်တယ်ခမဲတော်ကိုလက်ခံတယ်ဝိညာဉ်တော်လည်းလက်ခံတယ်ယေရှုဘယ်လုံးဝလက်မခံတဲ့အတွက်ကြောက်အဲ့ဒါပြန်ဝင်ခိုင်းခိုင်းတာဖြစ်တယ်เนาะသခင်ယေရှုနာမ၌တယောက်မကျွန်းပရိသန်ပြန်ခံကြသူတို့ကဖယားကိုတည်ပြီးသားမတည်တဲ့သူတွေမဟုတ်ဘူးဒါမဲ့ယေရှုဘယ်ဖယားမဟုတ်ဘူးလို့ညင်းပယ်တဲ့အတွက်ကြောက်ပေတုကလည်းယေရှုနာမနဲ့ပရိသန်ပြန်ခံလို့ပြောတာကခမဲတော်ဝိညာဉ်တော်မလိုတော့ဘူးလို့ပြောတာမဟုတ်ဘူးယေရှုကိုပြန်ဝင်ခံကြဖို့ဟောတဲ့အခါမှာစိတ်နှလုံးလုံးဝတခါတည်းပြောင်းလဲပြီးတော့မှနောင်တရပြီးတော့ယေရှုနာမနဲ့ပရိသန်မခံဘူးလားခံကြတယ်ဒါဆိုရင်ဒီနေ့လည်းယေရှုနာမ၌ဆိုပြီးတော့ပဲခံရမယ်ဆိုပြီးတော့လူတီထင်လာတာကအဲ့ဒါမှားတာနော်ဘာကြောင့်ဘာဖြစ်လို့ဒီလိုပြောတာလဲနောက်ပြီးတော့ခရစ်ရဲ့အတိတ်ပဲကိုလေ့လာတဲ့သူတီကသခင်ယေရှုမိမာတဲ့အတိုင်းလုပ်ကြပရိသန်ခံကြလို့ပြောတာလည်းဖြစ်တယ်သခင်ယေရှုမိမာတဲ့အတိုင်းဆိုတော့ခမဲတော်သားတော်သားရှင်တော်ဝိညာဉ်တော်နာမနဲ့ပရိသန်မခံကြဘူးလားအတိကကဒီနေရာမှာယေရှုခမဲတော်နဲ့ဝိညာဉ်တော်အတိကမဟုတ်ဘူးဆိုတာထက်ယေရှုမိတော်မူသည့်အတိုင်းမင်းတော်ပရိသန်ပြန်ခံကြဆိုလေဟန်နဲ့အတိတ်ပဲတဲ့တော်တော်ယေရှုနာမ၌ပရိသန်ခံကြလို့ဆိုတဲ့ရေးတဲ့ဟာလေယေရှုကိုသူတို့ကပြန်လဲခံကြဖို့ပြောတာမဖြစ်ဘူးလားဖြစ်တယ်ဆိုတာနားလည်ရမယ်ဒါဆိုရင်၃ပါးတလုံးတဝါကိုလက်မခံတဲ့အရာဖြစ်သွားမယ်ယေရှုထဲပဲဖခင်ခမဲတော်ဒါတော်မဟုတ်ဘူးအဲဝိညာဉ်တော်မပန်လက်ရတယ်ဆိုတော့တလုံးတဝါမဖြစ်တော့ဘူးဟုတ်တယ်မလားဒါကိုနားလည်ရမှာဖြစ်တယ်။အဲ့ဒီမှာတော့ယုဒလူမျိုးတရားတော့ပရိသန်ခံပြီးမှဝိညာဉ်ရတယ်။ရှမာရိလူမျိုးတရားတော့ပရိသန်ခံပြီးမှလက်တင်ဆုတောင်းရပြီးမှဝိညာဉ်တော်မရဘူးလား။ရတယ်။အဲ့ဒါနားလည်ဖို့လိုတယ်။နောက်ယုဒလူမျိုးတွေနောက်ကျွန်တော်တို့တပားအမျိုးသားတွေတပားအမျိုးသားတွေရောယုံကြည်လာတဲ့လူတွေကျွန်တော်တို့ဓမ္မန်တော်တဆယ်အဲ့ဒါကိုနေလိတွေ့မယ်နော်54ကနေပြီးတော့ဖတ်တမန်တော်တဆယ်54ကုသလာကိုဝတ်စုစီနောက်တော့ပတ်တရားတော်ကိုတားဟာရတော်ပေါင်းလို့ပေါ်သူတရှင်တော်ကြီးတော်ကဲဒါဆိုရင်ကျွန်တော်တို့ကနှုတ်ကပတ်တော်ကြားဖို့မလိုဘူးလားကြားတာနဲ့ဘာတက်ရောက်လာလဲဝိညာဉ်တော်တက်ရောက်လာဗာရိသန်နောက်မှာခံလို့ရတယ်ကြားရင်မပြောင်းလဲဘူးလားပြောင်းလဲတယ်ဒါကြောင့်ဝိညာဉ်တော်စဉ်သက်ပုံတည်းရောအဲ့ဒါရှုပ်ထွေးစရာမလိုဘူးစမာရိအမြောင်းသားဒီပေါ်မှာဆိုရင်ပရိယုံကြည်တဲ့ဟောပြောလို့ကြားနာတဲ့ယုံကြည်တဲ့ပရိသန်ခံတဲ့လက်တင်ပြန်ထပ်ဆုတောင်းပေးတဲ့အခါဝိညာဉ်တော်လာတာကိုတွေ့ရမယ်
နောက်ပြီးတော့တပအယုဒလူမျိုးဒီမှာတော့ပရိသန်ခန်နဲ့ခံပြီးမှဝိညာဉ်တော်ဆင်းသက်လာတယ်တပအမျိုးသားဒီမှာတော့နှုတ်ကပတ်တော်ကြားပြီးဝိညာဉ်တော်မဆင်းလာဘူးလားဒါကြောင့်ယုံကြည်ခြင်းပေါ်မှာဖယားသားတမင်ကျွန်တော်တို့ဖြစ်ရတယ်ဒီလိုလက်တွေမှာဝိညာဉ်တော်ဆင်းသက်လာတာမဟုတ်ဘူးဆိုတာကိုတွေ့ရတယ်နောက်တစ်ချက်လောက်အေဖက်အဲ့တော့တရဖို့လို့တယ်သူတို့ကပါကြောက်လေရှမာရီနဲ့တပန်းကြီးကတော့ဘယ်လိုပါအဲယူတလူတရပါကြောက်လဲဆိုရေလျှော့ညင်းပယ်တော့နောင်တရကြလောလို့တရားမဟုတ်ဘူးလားအဲ့ဒါပဲလေနောင်တဆိုတာကတိရဲ့သားနဲ့မလုပ်လို့ဟုတ်တယ်မလားနောင်တရခိုင်းတာကျွန်တော်တို့ကဘာမှတော့မသိဘူးအဲ့ဒါကြောင့်တပားအမြောင်သားတွေကနောင်တရကြလောလို့ပြောစရာမလိုဘူးဘာမှမသိတာဘာနောင်တရမှာဟုတ်တယ်မလားသူတို့ကတော့ဖယားကိုတိတယ်လုံးဝမဝတ်တော့နောင်တဒီလူနေပြတာတဲ့အာဗြဟံရဲ့သားတည်ဖြစ်တာအာဗြဟံကိုမရွေးကောက်ဘူးလားရွေးကောက်ထားတယ်အဲ့ဒါကြောင့်နောင်တမရနိုင်လို့နင်းတို့ဖယားအမျိုးဒီနောင်တရကြဆိုမှပြောတယ်တပမျိုးသားနဲ့ဟိုအတီကခွဲတယ်လေခွဲတယ်ရတော့နောင်တရဖို့တောင်းတိရလားမသိဘူးအဲ့ဒါကြောင့်ကျေးဇူးတော်တက်တယ်အဲ့ဒါကြောင့်ဧဝံဂေလိတရားပဲနဲ့မျိုးရှိလေလေးမျိုးရှိတယ်အဲ့ဒါဖတ်တိဖို့လိုတယ်အဲ့ဒါဧဝံဂေလိတရားလေးမျိုးတိမှဒီဟာကိုလည်းနားလည်ဖာဖြစ်တယ်နောက်ဒီမှာအေဖက်ဟောပြီခင်ဗျားတို့အေဖက်73ကိုဖတ်ကြည့်လေတော့လေတော့ဒီလိုမျိုးချက်ချောင်းနေရှင်တော့အေဝံဂေလိတရားတွေကိုတော့အမှန်တရားကိုသင်နိုင်ရပြီးသူတို့ကတော့ယုံကြည်ပြီးမှဒီလိုမျိုးရှင်တော့အရှင်ဘုရားရဲ့စိတ်နဲ့ကတူတယ်ဟာဒီတော့ဒီလေကဲဒီတော်မူချင်းနဲ့ရှင်တော့အေဝံဂေလိတရားတမန်တရားတဲ့ဘာတရားလဲတမန်တရားတဲ့ဈာနာရရွေးတဲ့ဟောခရစ်တော်ကိုတဲ့ယုံကြည်ပြီးမှတဲ့ဒါရှင်သောဝိညာဉ်တော်တသိခတ်ခြင်းခံရတယ်ကျွန်တော်တို့ဝိညာဉ်တော်ရရှိပုံကတော့အဖက်တက်မှပြန်ကြည့်ရင်ဒီလိုဖြစ်တယ်နော်တမန်တော်တဆယ်မှာကြည့်လဲနှုတ်ကပတ်တော်ကြားပြီးရင်ကျွန်တော်တို့ခရစ်တော်ယုံကြည်သွားပြီသဘောပေါက်သွားပြီဆိုရင်ဒါရှင်သောဝိညာဉ်တော်မရဘူးလားရတယ်နော်ကဲတင်ချင်းတရားကြားဖို့လို့တယ်ကျွန်တော်တို့ကဘုရားရွေးကောက်တဲ့အမျိုးလည်းမဟုတ်ဘူးအဲ့ဒါကြောင့်အာဗြဟံအမျိုးယုဒလူမျိုးဒီလိုနောင်တရဖို့လည်းဘာမှမသိကြဘူးအဲ့ဒါကြောင့်ခါနာအမျိုးသမီးယေရှုအကူညီတောင်းတာတောင်းမှငါသားအစာခွဲဒီကိုမပေးဘူးလို့မပြောဘူးလားဟုတ်လားဒါဆိုရင်ဒါတော့မှခွဲတောင်းမှသခင်စနုတ်စပုတ်စားလို့ရပါတယ်စာရုံထုံးစားရှိပါတယ်ဆိုတော့မှလန်ခုလက်မှယုံကြည်အားကြီးထားလွတ်လို့မပေးလိုက်ဘူးလားပေးလိုက်တာကျွန်တော်တပားအမျိုးသားတည်းကခွဲတန်းတော်မရှိတာအဲ့ဒါကြောင့်ကျွန်တော်တို့ကတော့ကဲတင်ချင်းတရားကိုကြားဖို့မလိုဘူးလားကဲတင်ချင်းတရားဆိုတာတည်းကဘာလဲဆိုရင်ကဲတင်ချင်းတရားလို့ပြောတာအဖြစ်တရားပါတယ်ဘာတရားလဲနောက်ပြီးတော့ပညာတရားပါတယ်နောက်ပြီးတော့ကျေးဇူးတရားဒီဟာကိုကဲတင်ချင်းတရားလို့ခေါ်တာအပြစ်မှနှစ်မျိုးရှိတယ်။ဘာနဲ့ပါလဲ။ပိစနဲ့ပိစနဲ့ဒုစရိုက်နော်။ပိစအပြစ်ဆိုတာဘာလဲ။မွေးရပါအပြစ်ဟုတ်တယ်။ဒုစရိုက်ဆိုတာဘာလဲ။ဂျူးလွန်တာ။အဲ့ဒီအပြစ်နှစ်မျိုးကိုသိရမယ်။ပညာတော်၁၀ပါးပညာတော်၁၀ပါးသိရမယ်။မသိရဘူးလား။ဒါကျေးဇူးတရားဆိုဘုရားကျေးဇူးပြုတာပညာတော်၁၀ပါးမှာအလွတ်ရတာလားပညာတော်၁၀ပါးပြောကြည့်အောင်ငါမတပါရုပ်တော်စင်တော်ဘုရားနာမမို့တာမပြောနဲ့ဟုတ်ပါတယ်ဥပုံနေကောရှင်းစေမိဘကဘုရားကိုဆောင်းတော်ဘယ်နဲ့ပါလဲအဲ့ဒီ၁၀ပါးထက်အလွယ်ဆုံးကပါလဲလို့လို့အတက်ကအလွယ်ဆုံးလေသူဥစ္စာကိုမခိုးတဲ့ဟာသူများဥစ္စာမခိုးဘူးလားခိုးဘူ
ขอพูดแต่ฉันมันรวยบาปุขมีอัตตัวเสียอัตตัวมันอัลเลสุงเสียป้ามายกตัวสินตุมันรวยเนี่ยมันรวยบุหล่าลูกใครนำมามาหกตามันรวยอัลเลสุงไปเขาได้มาละฮะตัวสินตุโอ้โอ้มาชาวบ้านมาพิวเนี่ยสอมันรวยบุหล่ามันเนี่ยแล้วเขาตีกี่จ้าถ้าส่วนเองมายกตุสินตุลงว่ามาลุกผู้สาเชียร์เองมาท่าได้ล่ะแต่ชอบท่าได้แต่ทีนี้มือโดนตาสองละแต่ชอบมือโดนอัตตาเลยชอบพุ่งจีหลานเลยส่วนที่เนี่ยมาเป็นว่าเลยสอดได้เชียร์ยกตุสินตุอัตตาเลยพุ่งกว่าพี่ท่าได้เชียร์ละเชียร์ละเชียร์เองมาลงว่ามาท่าผู้ส่วนโดไม่ยากปุ๋ยละยากได้หรอกมาเทียมปุ๋ยละဒါဆိုရုပ်တုစင်တုမကိုကိုနဲ့ဆိုအဲ့ဒီပညာတော်ဆယ်ပါအကုန်သိရမှာနော်နေချင်းခံတော့မယ်ဆိုအဲ့ဒါမသိခိုင်းဘူးလားကဲအလွတ်ပြန်နေချင်းဒီတန်းခံလို့ပဲရမလဲဒီပညာတော်ဆယ်ပါရတယ်လားဆိုရတယ်နဲ့ပြန်ဆိုဟုတ်ပြီငါမတပအခြားတော်ဖရာကိုမကိုကိုနဲ့ဟုတ်တယ်မလားဟဲ့ရုပ်တုစင်တုကိုကိုမလုံနဲ့ဥမချဘွက်မပြုတ်နဲ့ဒေဖရာသခင်ထာဝရဖရာနာမတော်ကိုမွတ်တယ်ဆိုင်ရမမော့မစုံနဲ့နောက်ပြီးတော့ဥပုန်နဲ့ကိုတာရှင်စေပါထုံနေရက်ကိုဆောက်ရှောက်ပါနော်ဖះနာမကိုမို့တာမပြောနဲ့ဟုတ်တယ်မလားမိဘကိုရိုသေးစွာပြုတော့လူအသက်ကိုမတတ်နဲ့သူ့မယားကိုမပြင်းမှနဲ့သူ့ဥစ္စာကိုမခိုးနဲ့ကိုနဲ့ဆက်ဆိုင်တော့သူတစ်ဖက်မမမှန်တော့တဲ့တေမခန့်နဲ့ကိုနဲ့တဆက်ဆိုင်တော့သူအိအိလေးအရာကျွန်မိမယောက်ျားပစ္စည်းဥစ္စာတစ်စုံတစ်ခုကိုမြတ်မဲ့လိုချင်တော့စိတ်မရှိစေနဲ့အဲ့ဒါဆိုတော့မင်းခံလို့ရဒါမဲ့ခံလို့မရသေးဘူးငါပါလောက်ကတော့မင်းလိုက်သလားအကုန်လိုက်နိုင်ရမယ်နံပါတ်၁ဟာအကုန်လို့မရသေးဘူးဘယ်လိုဘယ်လိုဘယ်လိုငါပါလောက်တော့ရတလားရတယ်ဘယ်ဟာဒီလဲငါမှတပအခြားတော့ဘယ်မကိုကိုရအဲ့ဒါတော့ရတယ်ဟုတ်ပြီဒါဆိုတော့မစိုးသေးဘူးရုပ်တုစင်တုမရဟာမရဘူးလားအဲ့ဒါရတယ်တဲ့တို့မရမပြစ်မှားရအာအဲ့ဒါတော့ငယ်ငယ်ကတည်းကလုံးဝငါမကြားချင်တာဟုတ်ပြီတို့ဥစ္စာမခေါ်နဲ့တို့ဥစ္စာမခေါ်နဲ့ဒါတဲ့ရတယ်လို့ရှိတတ်တယ်တချို့ဟုတ်တယ်မလားတို့များဥစ္စာမခေါ်ဘူးဆိုတဲ့လူရှိတတ်တယ်အဲ့ဒါလေနောက်ပြီးတော့လူဟိုမမှန်တော့တဲ့တေမခန်းနဲ့အဲ့ဒါလေမုန်တာမပါလင်ကမချော့ဆိုတော့လူအသက်မတတ်နဲ့အဲ့ဒါတော့အဲ့ဒါတော့ဒီမှာတော့ရမထင်နဲ့လူအသက်တတ်တဲ့လူရှိလားဒီမှာတော့တခုမှမလဲပါဘူးအလွယ်ဆုံးကတော့ရုပ်တုစင်တုကိုကိုအဖို့မလုံနဲ့ပဲဘုမချဘောမပြုတ်နဲ့မလွယ်ဘူးလားလွယ်တယ်ဒါဆိုရင်အဲ့ဒီပညာတော်ဆယ်ပါတော့ဒီမှာတော့တင်တန်းတော့အားလုံးတက်ပြီးပြီဟုတ်လားကဲဒါဆိုရင်လူအသက်တတ်တဲ့သူဘယ်သူလဲလူတယောက်ကပြောတယ်လေမိန်းမတရားပြောတာပေါ့ဆရာတဲ့ယောက်ျားတရားပဲပြောတယ်မတတ်နဲ့ဆိုတာကနောက်တတ်မဲ့လူဒီတော်မှတယောက်နဲ့တယောက်ခွတ်မလွှတ်တဲ့သူဒီရှိတယ်တဲ့ယောက်ျားဒီရံဖြစ်နေဘယ်လိုဖြစ်လဲတုတ်တည်နေဓာတ်တည်နေတင်တတ်နဲ့လေးနဲ့မြားနဲ့ဆိုတော့မတည်ဘူးလားတေတာဗောရံဖြစ်ရေငါတို့မိန်းမတရားဖြစ်ရေမျက်နှာကိုလက်သေးနဲ့ပဲကုတ်တာတဲ့အဲ့ဒါဆိုတော့ဘာမှသူတို့ကလူတတ်ဖို့မလွယ်ပါဘူးတဲ့စပင်လောက်ပဲဆွဲတာတဲ့ယောက်ျားတီဆိုတော့သွေးထွက်တန်ရောထွက်အောင်လုပ်ပြီးတော့တေတာဗောတဲ့အဲ့လိုပြောတော့ယောက်ျားတယောက်ကလည်းဆရာမိန်းမတီလည်းတတ်တယ်နော်ဘာလဲဘယ်လိုတတ်တာလဲကိုဝနစ်တတ်ကြတယ်လေတဲ့ကိုဝနစ်ကလည်းလူတတ်တာတဲ့မပြောဘူးလားဘာလဲဒါဆိုရင်ကိုဝလည်းမတတ်ဘူးလုံးဝတကယ်လည်းမတတ်ဖို့ကိုတိုင်လည်းကိုယ်ဘယ်လည်းမတတ်ဖို့ဆိုတာလက်ထောင်ဆိုတော့မယောက်၃ယောက်ကလက်ထောင်တယ်ငါတော့အဲ့ဒါတော့မလုပ်ဘူးတယ်ဆိုတော့အဲ့ဒါတော့ကျင်းလားကျင်းတလားရပါတယ်နော်အဲ့ဒါတော့ဒါဆိုလုံးဝဒီဒီထဲမှာနည်းနည်းတကယ်တကယ်နော်တကယ်တကယ်လုံးဝငါလူမတတ်ဖို့ဆိုတယ်လူကိုယ်ဘယ်လည်းမနှိမ့်တတ်ဘူးသူများကိုယ်ဘယ်လည်းမဖြတ်ခိုင်းဘူးရတယ်ဆိုတဲ့လူလက်ထောင်ဒီနှစ်၃လေးအဲ့ဒါသိရမယ်နော်ဟုတ်တယ်ဒီမှာအတူတော့အတိကဗမာတီကနေဗမာနော်ဗမာတီကနေလာတဲ့လူတီအဲ့ဒါမျိုးတီကတော့ရတယ်လို့ထင်တယ်လေဖိယန်တီလို့တာဒီဆယ်ပါတော့မရရင်ဘယ်ကောင်းကင်မတက်နဲ့တော့ဒါလေးတော့မရရင်အဲ့ဒါတော့ရတာပေါ့ဆက်မှာမဖြစ်ဘူးလားကုတ်တလေးအဲ့ဒါအဲ့ဒါဖေကျွန်တော်လည်းအခုဟိုအခုကျွန်တော်ဝိညာဉ်ရေးတာတယောက်ကလူကြီးပဲလူကြီးတကယ်လည်းအချင်းကောင်းပါတယ်ရှင်းမှထပ်ပြတော့ငါးပါးလောက်ကတော့ရတယ်တဲ့ဂျန်နဲ့ဟာတော့
အမှန်ပြောမယ်ငါလဲမရဘူးတဲ့ငါဘာလောက်ကတော့တဝက်ကတော့ရပါတယ်တဲ့ဘာတိလဲလို့လူအပ်တယ်မတတ်ဘူးသူမရမပြစ်မှားဘူးတဲ့ငါမတပါအခြားသောဖယားမကုတ်ကရတယ်လေတဲ့ရုပ်တုမလုတ်ဘူးတဲ့ငါတော့ဆန်တပါပဲလို့တော့တယ်ဘာလဲဆိုရင်သူဥစ္စာကိုမခိုးနဲ့ဆိုတာလဲငါခိုးတဲ့လူဒီပဲရော်ပေးဖူးတယ်တဲ့ဟုတ်ဘူးဟာဂျာနဲ့ဟာဒီတော့ငါဒီမှုတာမပြောနဲ့ဆိုတာတော့မှုတာမပန်လင်ကမချောဘူးလေတဲ့ငါတို့ရှေ့နေဒီကတရားလော်ရောပြောပေးရတယ်တရားခံရောဘယ်လိုပြောရင်လောမဲဆိုတာရှားရတယ်ဆိုတော့မှုတာမပါလို့ရောတက်ရတယ်တဲ့ဒါဆိုရင်အဲ့ဒီငါပါလိုက်နိုင်တလားဒီမှာအေးဟုတ်တယ်သူပြောတာဥပမာကျွန်တော်တို့အာလုံးပုဒ္ဒဘာသာနဲ့လာတဲ့ဆရာဘယ်သူလဲဝမ်မောင်သူ့ကိုပဲမိမ့်မယ်သူများမိမ့်မှပြစ်မှဖူးတလားမှာဖူးတော့ပြစ်မှာဖူးတယ်နော်ဒါတော့မလွတ်ဖူးသူကဒီမှာလဲရှိတယ်အဲဘောမပြောင်းလဲခင်တော့ထားလိုက်နောက်လူတတ်ဖို့လားလူတတ်လူမတာတက်ချက်လိုက်နေပြီသူနောက်ပြီးတော့ခေါ်ဖို့လားခေါ်လဲခေါ်ဖို့မှာဟာလုံးပါနော်သမင်းကြိုင်ဟင်းကြိုင်လဲအိမ်မှာသမင်းကြိုင်ဟင်းကြိုင်လဲမိဘမသိအောင်မစားဖို့ဘူးလားအားဒါတော့စားဖို့တယ်အဲ့ဒါတဲ့အဲ့ဒါဆိုတော့အားလုံးကတရားလူတရားရှိတဲ့လူဒီအားလုံးသခိုးတွေပဲဟုတ်ကဲ့ဒါတော့တို့များကြိုက်ဦးမှာမခိုးဘူးဆိုတော့မင်းကလေးတယောက်ကလည်းရှိတယ်လေငါတို့ရတယ်အဲ့ဒါမင်းဘာမပေးမစားဘူးလေဆရာတဲ့ငငယ်ကလေးကမင်းဘာမပေးတာမစားဘူးတဲ့ထမင်းကြိုက်ဟင်းကြိုက်တော့မှဒါဆိုရင်တို့များတရက်တီးစပြစ်တီးအဲ့ဒီဟာတီးတီးတော့ဟာအဲ့ဒါတော့မရဘူးတငယ်ချင်းတီးစီမှာအဲ့ဒါအနောက်မှာပြောပါမယ်ဆိုတော့တို့အချံထဲကတော့မှတရက်တီးတစ်လုံးကဘာဖြစ်မှလဲစားတယ်လေတဲ့အဲ့ဒါသခိုးပဲလို့မခေါ်ဘူးလားဟုတ်တယ်ဟုတ်ပြီဒါဆိုရင်တို့ကတော့လူမတတ်ဖို့ဘူးတို့များမိမမပြစ်မှားအပြစ်မှားတယ်အတို့များမိမမဟုတ်ဘူးတင်နေပြစ်မှားဘူးလားတို့များမိမများမိမတော့အေးလေအဲ့ဒါလူလွတ်နဲ့ပြစ်မှားတာဟုတ်တယ်မလားတို့များမိမတော့ဒီလောက်အပြစ်မကြီးဘူးအဲ့ဒါလူလွတ်ပဲရှိသေးတယ်နောက်ပြီးတော့ဘုရားကနာမမှုတာလေးမပြောရဆိုတဲ့ဟာဆိုရင်ကျမ်းပိုက်ဘုံမှာပေါ့ဘုရားနာမမှုတာမပြောနဲ့ဟုတ်ကဲ့ကျွန်တော်တို့တို့များကိုပြောဖို့ကျမ်းပိုက်မရှိဖြစ်တယ်ကျွန်တော်ပြောဆိုဟုတ်ဟလားမှုတာမပါလင်ကမချုပ်ဘလို့ဟာတွေကဘုရားနာမမှုတာသုံးတာဖြစ်တယ်ဆိုတဲ့အကြောင်းတော့ဟုတ်ကဲ့ဘုရားနာမမှုတာကတော့တော်တော်လေးကိုဟိုဘုရားသားမဟုတ်ပဲနဲ့အိုးအပဘုရားသခင်လို့ပြောတာတော့သူထူးတလားမင်းမလိမ့်နဲ့လို့မင်းမာနရသငါကိုအပလို့မပြောနဲ့လိမ့်နေတာပဲလေဟုတ်တယ်မလားကိုကတော့မသိဘူးလေအမမာနရသမဟုတ်ဘူးလေမပြောလဲမာနသဖြစ်တော့မှုသာမရှိဘူးလားမှုသာရှိကြတဲ့ကမပြောဘူးဆိုလို့ရမလားမရဘူးအဲ့ဒါယောဟန်ရှေ44တော့နောက်မိခါ62တော့ဘာတော့ဖတ်ရမယ်လူတိုင်းကမှုသာပဲဘုရားနာမမကဘူးအကုန်လုံးမှုသာပဲတဲ့မိခါမေခခန်းကြီး6ဒါကတော့12ကိုဖတ်ကြည့်နော်ရှာပါတဲ့လူတိုက်မှုတာပဲရှာမရှိရင်တော့နော်ကဲရှာမရှိရင်တော့အလွတ်မယ်ရှာရှိရင်တော့မှုတာပဲသူတို့နှုတ်၌ရှိသောရှားသည်မှုတာဖြစ်၏လို့ဘုရားမပြောဘူးလားအမိခါ62မှာလေဟုတ်တယ်မလားမှုတာတုံးကြီးပဲရှားဟာကိုယ့်အကူရှားရှိမရှိပြန်စမ်းဖို့ဟာဘုရားနာမမကလို့အားလုံးဟာရှားတုံးကြီးဆုတ်တာနဲ့ကိုမှုတာတုံးကြီးကရှိနေတာဒါကြောင့်မြောသားတထေတော့ဟာအနိုင်အထက်လူอยู่တတ်ကြ၏ဆိုတော့ငွေရှိတဲ့လူဒီတထေတည်းကလည်းအကုန်လုံးကိုတခါတဲ့နဲ့ကန်ထိုက်မဆွဲသွားဘူးလားအကုန်လုံးဆွဲသွားတာလူကြီးတရားငွေနဲ့တခါတည်းဆွဲသွားလိုက်တော့အနံ့အထက်လူอยู่တော့မရှိတော့ဘူးလေအဲ့ဒါစေရသားဒီပါလုံးမယ်လေအဲ့ဒါကိုလုကြတော့မယ်သူကလမ်းကန်ထိုက်ဆွဲလိုက်ပြီးတော့ထေးရ
အဲ့ဒီမှာသူကလုတ်တော့မယ်လို့ပြီးတော့မှငါလုတ်ပေးမယ်ငါမှမလုတ်သေးလို့နောက်နေ့ပြန်လာပေးမယ်ငါကိုအရင်ထုတ်ပေးပါဆိုတော့အရင်ထုတ်ပေးလိုက်တော့မပေါ်လာတော့ဘူးမလင်ဘူးလားသူတို့ကလည်းအဲ့ဒါဆိုအားလုံးလည်းအမြော့သားတထေတော့ဒီအနိုင်အထက်လူอยู่တတ်ကြဤစေရသားတော့ဒီလေမို့တာကိုပြောတတ်ကြဤသူတို့နောက်၌ရှိတော့ရှာသည်မို့တာဖြစ်ဤလူအားလုံးကိုဖရာအလိုပဲမြင်တာတထေတရားလည်းအကုန်လုံးအနံ့အထက်လူစင်းရဲသားတရားလည်းငါနဲ့ဖန်လုပေးမယ်အစယံပေးပါအောင်ဆိုပြီးတော့မပေါ်လာတော့ဘူးခဏချေးပါအောင်ဆိုပြီးတော့နောက်နေ့လည်းမပေါ်လာတော့ဘူးအဲ့ဒါမျိုးဒီမို့တာပြောကြတာစင်းရဲသားတရားအားလုံးတို့ရှာမှာရှိတာအားလုံးကပါဖြစ်လေမို့တာပဲဆိုတော့ပြီးပြီလေရှာမှာပါတော့မို့တာกินတယ်လို့ပြောလို့ရမယ်ဟုတ်တယ်မလားနောက်ယောဟန်8:44မှာမာနတာဆိုတော့မင်းတို့အပမာနဟာမို့တာရဲ့အပါပဲဆိုတော့မို့တာမပြောဘူးလားပြောတာပေါ့အဲ့ဒါပါဟုတ်ပြီဒါဆိုရင်အဲ့ဒါလေးပြရအောင်နော်ဧဝံဂေလိတရားမှာပါပါလဲအဲ့ဒါတော့ပြည့်ညတ်တော်ဆယ်ပါအားလုံးလက်နိုင်တယ်လို့ပြောတဲ့လူဒီမရှိဘူးလားအဲ့ဒါပဲခက်တာနော်ပြည့်ညတ်တော်တပါပါလက်နိုင်သေးတယ်ဆိုခင်ဗျားမဟုတ်သေးဘူးဟောမှာတော့နှစ်ပါးလောက်သုံးပါးလောက်လက်နိုင်တယ်သူကတော့သူများမိမတော့မပြစ်မှားဘူးမိမလွတ်နေတော့ပြစ်မှားဖို့တယ်တဲ့မန္တလေးသူကရှင်းတယ်အဲ့ဒါဘုရားအလိုရှိတာအဲ့ဒါပဲဘုရားရောတဲ့ဂျန်နဲ့လူတရားသူများမိမနဲ့တော့မလွတ်ဖို့လေတချို့ဟာဒီမှာအေးဆေးဆေးတာမသိတလို့လို့ဆိုမောင်ဝဲကမောင်ဝဲနော်အဲသူကတော့ပြတ်တယ်လေငါရုပ်တုတော့ရုပ်တုတော့ဖယ်လိုက်ပြီနော်ဖယ်လိုက်ပြီနော်ဖရဲတခင်ကလွေးလို့တခြားဖရဲမကိုကိုွယ်ဘူးနော်ဒါတော့ပြတ်တယ်ဒီမှာရှိတဲ့လူတီတောင်မင်းမမတင်ဘူးမိမမှာလဲသူ့မရတော့မဟုတ်ဘူးမိမလွတ်နေတော့ပြန်ပါဖို့ဟုတ်တယ်မဒါတော့ယူမလို့ထင်လို့ तू ကမကြိုက်တော့ဘူးဆက်တော့ဟုတ်ပြီဟုတ်ပြီဒါဆိုရင်ဒါဆိုရင်ပညာတော်ဆယ်ပါလုံးဝငါးပါးလောက်လိုက်နိုင်သလားသူကတော့၃ပါးတော့ရတယ်နော်၃ပါးရတယ်ကွာသူများမိမမဟုတ်ဘူးဆိုရင်လက်ထားလဲအဲ့ဒါတခုပဲဒါဆိုရင်ဗာမင်းချင်းကြသေးလဲနင်တော့မလိုက်နိုင်တဲ့ဟာမို့တာပြောဖို့လားအဲ့ဒါတော့မို့တာမပါမို့တာပြောဖို့တော့ပြောဖို့တာပေါ့ဒါတော့အားလုံးတရားလူတီအားလုံးမို့တာပဲဟုတ်တယ်နော်နောက်ပြီးတော့ပြောဖို့ဆိုရင်မို့တာပြောမပြောဘူးဆိုတော့ပြန်ပြောပြီဆရာဆရာကြီးမောင်ဆက်ပြောတာလူပြင်းလူပြင်းပြန်ပွဲမှာအားလုံးစရင်ကောက်ကြတာငါတော့အဲ့လူပြင်းဆိုင်မှာပါမလားလို့စရင်ကောက်အဲ့ဒီစရင်သုံးဖို့တောင်းကငါပြင်းတယ်လို့ပြောတာပထမရပါတယ်ပထမရတယ်မပါတဲ့လူကပထမရပါတယ်အဲ့ဒီလိုပဲပညာတော်ဆက်ပါလေမလိုက်နိုင်တဲ့လူကပဲပထမရတာလဲနေတဲ့လူကနောက်ကျန်ခဲ့တာဟုတ်ပြီဒါဆိုရင်အလွယ်ဆုံးပါပြောမလဲဆိုရင်ရုပ်တုအစင်းတုတော့မကိုကိုဘူးလို့ပြောမထင်တယ်ပုတ္တအနေလာတယ်ဆိုတော့အဲ့လိုလဲလုပ်ရမလဲကိုကိုသလားကိုကိုပဲအိမ်မှာလဲရှင်းပြီးပြီဟာဘုရင်ပြောတယ်ဒါပဲဒီလိုပြရမှာဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့မှန်ပါတယ်အေးအဲ့ဒါဘုရားဖက်မှာလဲအဲ့လိုလုပ်ရမယ်နော်အော်ငါကမရဘူးဆိုပြီးတော့မှပြန်လုတ်ဖို့ပြောတာမဟုတ်ဘူးဖယားကတော့လူဖက်မှန်နဲ့ဖယားကဘာပြောလဲဆိုရင်ရေစကြေလဖတ်ကြရရေစကြေလ14အငယ်3ရေစကြေလ14အငယ်3ကိုလေ့လာတဲ့အခါမှာရုတ်တုဘသူမှခရိယံဖြစ်ပြီးတော့ငါတို့ဗုဒ္ဓဘာသာတီကိုပဲငါတို့ဗုဒ္ဓဘာသာတိမမဟုတ်တာ YouTube ပဲအရင်ကတော့ကိုယ်ကြွတာပေါ့ငါတို့ခရိယံဖြစ်ပြီးအကုန်လုံးရှင်းလိုက်ပြီမောင်ဝဲလို့ပေါ့နော်ဆာမောင်ဝဲလို့အဲ့ဒါအနေနဲ့ဟိုသူ့ကိုစာအုပ်လက်ခံပေးကြအောင်ရေစကြေလဟုတ်တယ်ရေစကြေလ14အငယ်3ဆက်တော့အောက်ကြည့်ရင်ဘယ်လိုလာတယ်လဲဆိုတော့အဲ့ဒါလေးတစ်ခုပဲပြောပြမယ်ကဲတင်ချင်းတရားကြားရမယ်ဆိုတော့အဲ့ဒါပဲအမြဲတမ်းကျွန်တော်တို့အတိကထားပြီးပြောရမှာနော်အဲ့ဒါမကြားဘဲနဲ့ပြောင်းလဲလာတယ်လို့ပြောတဲ့လူကမရဘူးအချင်းလူသားဟွန်းဒီလူတို့ကိုစိတ်စလုံးနိုင်ဘုရားကနာ
အချင်းလူသားဆိုတော့မောင်ဘွဲ့လည်းမပါဘူးလားပါတယ်ဆရာလေးမနာမပါဘူးလားအလုံးပဲလူသားကြီးမင်းတို့လူသားကြီးတဲ့တချို့ကတော့အချင်းပါတယ်တဲ့ငါတို့ချင်းတည်တယ်အချင်းလို့ပြောတာတော့မှယူချင်ကြတယ်ငါတို့ချင်းတည်ပဲအဲ့ဒါဆိုအချင်းလူသားဆိုတာတော့လူအလုံးကိုမပြောဘူးလားအဲအချင်းလူသားဤသူတို့သည်ကိုယ်စိတ်နှလုံးထဲမှာပါရှိလေဘယ်ထဲမှာလဲကိုယ်စိတ်နှလုံးထဲမှာပါကိုကိုယ်လေကိုယုတ်တုများကိုတီကိုယ်စိတ်နှလုံးထဲမှာကိုယုတ်တုများကိုပါဖြစ်လေတီထောင်ရွေးတဲ့ဟာအိမ်မှာတော့မထားတော့ဘူးမောင်ဝက်ကစိတ်နှလုံးထဲမှာယုတ်တုတီဟာဘယ်လိုလုပ်မလဲကိုမျက်နာရှေ့မှာတစ်တုစိတ်တစ်တုံးကိုထားကြပြီတဲ့ဘုရားကလူတိုမပြောဘူးလားဟင်းကျွန်တော်တို့ကတော့အိမ်မှာတော့မထားတော့ဘူးဒါပေမဲ့ဖယားရှေ့မှာဖယားပြောနေပြီလေမင်းတို့လူသားတွေကိုယ်စိတ်နှလုံးထဲမှာရုပ်တုတီတီထောင်နေဆိုတော့ဟာအဲ့ဒါဆိုလွတ်တလားမလွတ်ဘူးပဲဒါဆိုဘာရုပ်တုလဲအာမသိဘူးနော်ရုပ်တုဘာရုပ်တုမဆိုဘာမှမထားတော့တာအိမ်ထဲကတော့ထွက်ပြစ်ပေမဲ့စိတ်နှလုံးမှာရောက်လာဘူးမဆိုလားဘူးလားဒါဆိုရင်ဒါနားမလည်နိုင်တာဘာလဲဆိုရင်ဒါဆိုရုပ်တုတီထောင်လဲဆိုတာဘာကိုပြောတာလဲဆိုတာအတိတ်ပဲရှိလိမ့်မယ်ကျွန်တော်အမှန်ပဲအဲဆာမဝါတော့လင်းမှာမဟုတ်ဘူးအိမ်မှာမထားတော့ဘူးအမှန်ပဲဖယ်တယ်ဟုတ်လားတချို့ဆိုမင်းနဲ့ရှော့ပြတာအဲ့ဒါကြောင့်ဟာဒီလူကတော့မရတော့ဘူးဆိုတော့အကုန်လို့မင်းနဲ့ရှော့မထားတော့ဘူးလို့ဒါပေမဲ့ဒီကျွန်တော်တို့ကနားမလဲလို့ဖယားတော့မလင်းဘူးရုပ်တုဘယ်ထဲမှာလဲကိုယ်စိတ်နှလုံးထဲမှာဆိုတော့เอเพ็งงางาก็เปลี่ยนจิมั้ยเออล่ะเสียเสียยะเกตินชินซาอุแท้มาอกุโลชิปิตาเนาะอะล่ะผัดจับผัดไปတော့มาอะคูโลแลโหอ่ะป้อเนเนเลปัญญาตอเสบ้าก็ไม่อยากรู้สอดาไม่ติตะย่วยก็ไม่ผิดเตื้อปัญญาตอเสบ้าเนี่ยเวตะคุคู่ยะเตื้อเลยส่วนတော့ตัวเราอ่ะเนเนอย่าหน่องปิมาอ่องเตื้อผิดမတရားတော့မိသုံးနိုင်မိဝေတော့ဒီဥစ္စာကတော့ဒီသူကိုဝေတော့တော့ဖြစ်တော့တော့ပါလို့သူတော့သုံးရောဖြစ်တော့ဘာကိန်းပြတာလဲဟုတ်ပြီဘုတ်ဖြစ်ကြည်အေဖက်ငါးငါးမှာဘာပြောလဲကိုလိုတဲ့၃ငါးမှာလဲတွေ့ပါတယ်နော်ရုပ်တုကိုကိုယ်ကိုယ်ချင်းဖြစ်တော့လောဘလွန်ကျူးတော်သူတွေ့တယ်လားတွေ့နော်ဒါဖယားတတ်မှတ်တာကလောဘရှိရင်ပါကိုကိုယ်တယ်လို့တတ်မှတ်ပြီလေဘယ်သူတတ်မှတ်တာဘယ်သူအမြင်ဘယ်သူဥပဒေဘယ်ဥပဒေလေကျွန်တော်တို့ကတော့ရုပ်တုဒီအလုံးဗုဒ္ဓဘာသာဒီပဲဒါဒီကိုယ်ကိုယ်တတ်တာငါတို့ကခရိယာဖယားပဲကိုယ်ကိုယ်တယ်အသက်ရှင်တယ်ဖယားပဲကိုယ်ကိုယ်တယ်ရုပ်တုဒီအိမ်မှာတော့မထားတော့ဘူးလို့ဟောဟာကိုအဟုတ်ကြီးမထင်ဘူးလားဖယားပြောနေပြီမင်းတို့လူကပဲရမလဲတဲ့ကိုစိတ်နှလုံးထဲမှာရုပ်တုတီထဲထဲတီထောင်ကြတယ်တဲ့ဟာပယ်တော့ကဘာတီထောင်လို့လဲဆိုတီမှာအဖြစ်ပြန်ပေးတယ်လောဘလွန်ကျူးတောသူဟာပါလဲရုပ်တုကိုကိုွယ်ခြင်းဖြစ်တယ်တဲ့ဘာကိုကိုွယ်တာလဲအားလုံးလဲရုပ်တုကိုကိုွယ်ခြင်းဖြစ်တော့လောဘလွန်ကျူးတောသူဒါဆိုရင်ဘာကိုကိုွယ်ပြီလဲလောဘမရှိဘူးလားမောင်ဝက်လောဘမရှိဘူးလားအာဟိုကားလေးဟိုကားလေးဘယ်လောက်နဲ့ဝယ်တာလဲမင်းကားလေးမစိုးဘူးနော်ငါလည်းဝယ်ချင်တာဘယ်လောက်လဲဆိုတာဘာလောက်တာလဲမလိုချင်ဘူးလားအဲစိတ်ထဲမှာဖယားကားရုပ်တုတီထောင်နေပြီတဲ့ကားရုပ်တုဟိုဘယ်လောက်နဲ့ဝယ်တာလဲမင်းအိမ်ထားတာပဲဆိုတော့နဲ့ဘာရုပ်တုအိမ်ရုပ်တုဟာဟိုမင်းကလေးချိုးလိုက်တာဘာရုပ်တုမင်းကလေးရုပ်တုမင်းကလေးတည်းလဲဟိုပိုလီဟိုပိုလီမရောက်နဲ့အောင်တော့လာဝယ်မယ်ဆိုင်မှာပိတ်ထားဆိုပြီးတော့တင်ထားဆိုမဖြစ်ကြဘူးလားအဲ့ဒါဆိုဘာရုပ်တုပိုလီရုပ်တုအဲ့ဒါကြောင့်ဆရာကြီးကပြောနေတာဇောလောကဆွဲလန်းတက်မဲ့ချင်းတည်းလဲအားလုံးရှော့နိုင်တယ်လို့ရှော့ဆိုပြီးတော့ပြောနေတာအဲ့ဒါပဲဖယားမြင်တာကအကုန်လုံးလုံးလွန်ကျူးပြီဆိုတော့ရုပ်တုပဲလေခင်းခူးတာတောင်မှဟုတ်တူဟိုတူအသားတုံးကပေါ်ကြည့်တဲ့ဆိုတော့အသားတုံးရုပ်တူဟုတ်တယ်ဟုတ်လားအဲ့ဒါဖြစ်သားပြီ
အဲ့ဒါလောဘဒီထက်ထက်မရှိဘူးလားကောင်းကြီးများများလို့ခြေလက်ကောင်းကြီးတို့အဲကောင်းကြီးတို့ပါမြင်တမညာတွေ့တမညာလေတနေ့တနေ့တနေ့ထက်မျက်စိရှိတယ်လေနားရှိတယ်လူမြင်တယ်စိတ်ရှိတယ်လောချင်တယ်အာယုံအားလုံးကတွေ့တမညာမြင်တမညာလောချင်တယ်တတ်မဲ့တယ်လောဘရှိတယ်ဆိုရင်တော့ဘုရားသခင်ကထဲထဲလို့ပြောတာလေပြန်ပြောကြည့်အောင်အချင်းလူသားဤလူတော့ဒီကိုစိတ်နှလုံးထဲမှာကိုရုပ်တို့များကိုတီထောင်၍ကိုမျက်နှာရှိမှာသူ့စိတ်တုံးကိုထားကြပြီသူတို့မင်းလျှောက်ချင်းကိုငါခံရမီလောဟမ်မင်းတို့နဲ့စကားငါပြောမင်းတို့နဲ့ပြောလို့ရမလားမင်းတို့ရုပ်တို့ဒီထဲထဲတဲ့ဆိုတော့လူအမြင်နဲ့ဘုရားအမြင်ဖြစ်လာပြီကျွန်တော်တို့မင်းခွန်းကိုလည်းမင်းခွန်မဲတယ်ဆိုလို့ရင်းနားမလဲပဲနဲ့ကိုကကိုအလော့ရတာဒီပဲသွားဖြစ်အမှန်ရလားမမရမကြဘူးလားကြတာအဲ့ဒါဆယ်တန်းကြတာနောက်နှစ်ဖြေလို့ရတယ်ဒါဖရားမင်းခွန်ဘယ်သူမင်းခွန်မရကြပြီးရင်တော့ပြန်တက်ဖြေလာလို့ရမလားအဲ့ဒါကြောင့်တခြားစီဖြစ်သွားတာကိုအမှန်မရတာဟုတ်တယ်မလားအမှန်မရဘူးလေဖရားရှေ့မှာတာရှိပြီးတော့မှလောဘယုတ်တူကိုမကောကွယ်ကြနဲ့လို့သူပြောတာအဲ့ဒါအထာမသိလို့အမှန်ကမကောကွယ်ကြနဲ့လို့ပြောတာပါလို့လို့ကောကွယ်နေလို့ပြောတာအကောကွယ်ကြနဲ့ဆတော်ဟုတ်တယ်ငါရတယ်မကောကွယ်ဘူးလို့ထင်တာသေးမပေါက်ရလို့ရေးထားတာဘာဖြစ်လို့ရေးထားတာအေးလေခြံနာဒီမှာသေးမပေါက်ရလို့ရေးထားတယ်လေဟုတ်တယ်မလားအဲ့ဒါဘယ်သူမှမပေါက်ရင်ဘာမှရေးကြရမလို့ဘူးရေးသိပေါက်ကြလို့ရေးထားတာကိုအဲ့ဒါကိုဖတ်ရင်းနဲ့ကိုသွားပေါက်ကြသေးတယ်ခန္ဓာရဲ့အဲ့ဒါဘယ်သူမှပလင်ပေါ်မှာသေးမပေါက်ရရှေးရမလို့ဘူးလေဟုတ်တယ်မလားဖျားစင်ပေါ်မှာသေးမပေါက်ရရေးဖူးသလားအဲ့ဒါရေးစမလို့ဘူးသေးလေအဲ့ဒီမှာအယူပဲပေါက်မှာဟုတ်တယ်မလားအဲ့ဒါကြောင့်မလုံနဲ့ဆိုကြတဲ့ခါမလုံနဲ့ဆိုကြတဲ့ကလုံနေပြီဆိုနားလေတာအဲ့ဒါပဲဟုတ်တယ်မလားမလုံနဲ့ဆိုရင်ဘာဖြစ်နေပြီလဲဒါဆိုလို့မင်းတို့ရုပ်တုစင်တုကိုမကိုကိုင်းနဲ့ဆိုတာဘာဖြစ်လို့လဲကိုကိုင်းနေလို့ပြောနေတာအဲ့ဒါနားမလဲနဲ့ရတဲ့မောင်ဝဲကတော့အိမ်တွင်းကအကုန်လုံးဥက္ကပါဒတော့ဖြစ်တော့ရပြီအောင်ပြီလို့မထင်ဘူးလားထင်တယ်လေဒါမဲ့သူကတော့ငါအမှတ်ပြည့်နဲ့အောင်မယ်ဒီနှစ်တော့ကုံထူးနဲ့အောင်မယ်ဆိုပြီးတော့ဆယ်တန်းဖြေတဲ့လူကဝါကြွားလို့ဟာမဆိုးဘူးနော်ဆိုတော့တကယ်အောင်စရင်ထွက်လာတော့နားမယ်မပါတော့ဘူးဘာဖြစ်လဲဆိုတော့တို့လျှောက်ဖြေတာဒီမင်းခွန်းဟာလို့တဲ့တချို့ကခုံနပတ်မတက်ခဲ့ဘူးဟာအဲ့ဒါတော့မအောင်ဘူးလေအဲ့ဒါမျိုးတိရှိတယ်ဒါကြောင့်ပညာတော်စပါ့ကိုဖယားကချပြတာကိုနားလည်ဖို့လုပ်တယ်နော်ဒါအလွယ်ဆုံးလို့ထင်တဲ့ဟာနော်အလွယ်ဆုံးကပါလေဖယားနာမဖယားမူတာတော့အလုံးငါမတပါအခြားသောဖယားကိုမကိုးကွယ်နဲ့ဆိုတာတော့ရမထင်နဲ့ခရံပြောင်းလာပြီဆိုတော့ပုတ္တဘာသာကိုကိုွယ်သေးလားဖယားပဲကိုကိုွယ်ဖယားတခင်ကလွဲလို့တခြားဖယားတိလျှောက်ကိုကိုွယ်မလားဟမ်ဒါငါဘူးဆိုဖယုံမသိဘူးငါရတယ်အဲ့ဒါကြောင့်ဆရာကြီးရေးထားတဲ့ဟိုဟာဖနောက်ပြီးတော့တင်တန်းကိုတန်လက်တက်ညချောဒါပဲဖပြီးတော့ဒါဒီတိုင်းပဲဖတ်တာလေဒီတိုင်းဖားပြီးတော့အာဖားကလေးချော်ရင်းနဲ့ဖားဖားအဲ့ဒီလိုဖားတူပြလာရှင်းတော့ဝိညာဉ်တော့ဘာမှအလုံးမလဲဘုတော်ဟာသူလဲအဲ့ဒါအလော့ရပြီးပြီတဲ့ဒါပဲကြီးလာတာဒါကြီးပြီတော့အဲ့ဒါကြာပြီသားအဲ့ဒါရပြီသားငါဆိုပြီးတော့ဒါဒီတကက်အောက်ကနားမလဲဘူးအခုလိုတင်တန်းပြန်ပေးတာကောင်းတယ်ဟိုဖက်ကအသေးတီတီဖက်အဲ့ဒီလိုဖြစ်ရမှာလေအဲ့ဒါအသေးစိတ်မတွေ့မခံစားဘူးလို့ဆိုရင်ဟုတ်တယ်ရတယ်ရတယ်ပဲအဲ့ဒါကြောင့်ကျွန်တော်ဟိုလူတယောက်က၅ပါးတော့ရတယ်ဒါလူကြီးနော်တကယ်လူကြီး၅ပါးတော့ရတယ်တဲ့ဖုန်ကြီးတစ်ပါးဆိုတော့ကျန်းစာတအုပ်လက်ဆောင်ပေးတာအကုန်ဖတ်ပြီးပြီ၃ရက်လောက်ကကြာသေးတယ်ပြန်တွေ့လို့ဟဲ့နည်းနည်းပါးပါးငါပေးတယ်ဟာလကပေးတာမဟုတ်ဘူးဖတ်အောင်တော့လို့ကျန်းစာတမဟုတ်တမသိပေးထားတာလေအဲ့ဒါပြီးပြီလေတဲ့၃ရက်နဲ့ပြီးပြီလေတဲ့ဟာတော့ခေရန်ကခေရန်ကကျန်းစာကိုစုပ်ပြီးတခါမှမပြီးဘူးအဲ့ဒါဖြစ်နေတာပြီးပြီလေတဲ့အတွေ့နဲ့ရှိသေးသလားတဲ့အဲ့ဒါနောက်ဖတ်ချင်သေးတာ तू ကဟူးဒါမဲ့နားလေသလားအဲ့နားတော်လည်းမှမဟုတ်ဘူးလေအဲ့ဒီလိုဖတ်ပြတာဒါကြောင့်ငါမတပါအခြားဖရာမကိုကိုွယ်နဲ့ဆိုတော့အဲ့ဒီတစ်ချက်လေးဒါကြောင့်ပညာတော်ဆယ်ပါးလေတကယ်နည်းနည်းတယ်
အဲ့ဒီတစ်ချက်လေးတော့ရတယ်လို့မောင်ဝဲကပြောမှာပဲလေဟုတ်တယ်မလားအားလုံးကပဲအဲ့လိုထင်တာခရိယန်တီအများကြီးအဲ့လိုထင်တာအဲ့အဲ့ဒါတော့မရရင်ဘာဖယားကိုကိုတည်လဲဟုတ်တယ်မလားဒီဖယားတပါမှမအချဖယားမကိုကိုဘူးလေငါမှတပါဆိုတော့ဒါပဲဗောဖယားသခင်တဆူတီးပဲအဲ့ဒီဖယားကလွဲ့လို့ဘယ်ဖယားမှမကိုကိုဘူးလို့မပြောဘူးလားပြောတယ်လေအဲ့ဒါကြောင့်ဖယားနိယမကိုတီးဖို့လိုတယ်ဖိလိပ္ပိ39မှာဟုတ်ဖိလိပ္ပိ39အဖက်ပြင်ဖိလိပ္ပုအဲ့ဒါလေအဲ့ဒီနဲ့ချက်ပြပြောမှာကျော်လူတို့ဒီချက်စီချင်းနိုင်လာတော့ကတ်ချာလီသူတို့ဖယားကမိမိတို့ဘောရီမိမိတို့ဆက်ချောက်ပွဲတော့အကျဉ်းနာတာမိမိတို့ဘောရီချာလီတော့ဒီရောက်တော့တာစိတ်ဆွဲတာချင်းအဲ့ဒါပဲလေထိုသူတို့ဒီဆိုတော့ဘယ်သူဘယ်သူဒီကိုပြောတာလဲကျမ်းစာဖတ်ရင်အဲ့ဒါအရေးကြီးတယ်နော်ကျမ်းစာဖတ်ရင်ဝိညာဉ်ကြီးအမှန်ဖြစ်တော့ကြောင့်ဘယ်သူရုပ်မြင်ရမလဲဟန်ကျင့်ဘယ်သူရုပ်ပေါ်လဲအဲ့ဒါကြောင့်ကျမ်းစာဖတ်ကိုရုပ်ပဲမြင်ရမှာကိုကိုဖရာပြောနေတယ်လို့နားလည်ရမယ်လေအကျွတော့အာဒါတရားပြောတာဒါတရားပြောတာဒါတရားပြောတာအကုန်လုံးတို့များအတွက်ထက်ထက်ဖြစ်ပြီးတော့ကိုအတွက်မပါတော့ဘူးအဲ့ဒါကြောင့်ကိုအတွက်ပဲဖြစ်နေတယ်နော်အားလုံးလက်အောင်ဟောသူတို့သည်ပျက်စီးခြင်း၌လမ်းဆုံးတကြ၏သူတို့ဤဖျားမူကားဟာဘယ်သူတည်းရဲ့ဖျားလဲလူတည်းရဲ့ဖျားသူတို့ဤဖျားမူကားမိမိတော့ဘာလဲဝမ်းပေတည်းဟာဘယ်သူကပြောတာဖျားဘယ်သူတည်းကိုပြောတာလူသားရဲ့ဖျားဘာလဲကိုဝမ်းပေတဲ့Their God is their belly လို့ပြောတယ်။သူတို့ရဲ့ပိုက်ကသူတို့ရဲ့ဝမ်းပိုက်ကြီးပဲ။ဟာ။အဲဆိုပိုက်ကြီးကိုကိုယ်လို့လားခင်ဗျားတို့။ကောင်းကင်ဘုံနဲ့ရှိတော်မူတော့ကျွန်တော်ပိုက်ကြီးခင်ဗျားဆက်။အဲ့လိုပဲဟုတ်တယ်ဟုတ်လား။အဲ့လားတော့လေရမလဲ။အဲ့လိုတူကိုကိုယ်မကိုကိုယ်ဘယ်အရာလာမဖြစ်နိုင်ဘူး။ဖယားလိမ့်မယ်လို့ပြောလို့ရမလား။ဖယားလိမ့်မယ်လို့ပြောလို့မရဘူး။မသိတာဖြစ်မယ်။ဟုတ်တယ်မလား။ဖယားတော့အမြင်အတိုင်းပြောတယ်မမှန်ဘူးလားအေးအစားတော့ကိုကနားမလဲတော့အာပဲကြီးရပဲသူကကိုကိုွယ်မလဲပဲနဲ့ပဲသူမှပိုက်မကိုကိုွယ်ပါဘူးဖယားပဲကိုကိုွယ်တာဖယားမှာတော့မှတဆူတီတော့ဖယားဖန်ဆင်းရှင်ဖယားလို့မထင်ဘူးလားထင်တယ်လေဒါပေမဲ့ပဲသူပြောနေပြီပဲသူ့ကိုပဲကိုကိုွယ်လဲဖယားပဲကိုဟာအဲ့ဒါဆိုရင်နေပင်နေ19ကိုပြန်ဖတ်အဲ့ဒါတော့ပြန်ကြည့်ရတော့မယ်နေပင်နေ19မှာဟာအဲ့ဒါငါပိုက်ကြီးကိုကိုတာမသိဘူးနော်ဘယ်လိုလဲဆိုတာဖြစ်မယ်လေအားကြည့်လိုက်အောင်လောချင်းအခွက်ရှိသေးဟုတ်ခွက်ရှိတာဘယ်ပင်ခံရဲ့မပေါ်ချင်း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 ချာလီအဲ့ဒါလူကြီးဟိုမှာလူကနေတော့ရာနေဘုတ်ပြတ်ချင်းအိပ်ပါလဲကျွန်ခံနေကြတယ်တဲ့လူကိုနိုင်တဲ့အရာဟာတဲ့လူကိုနိုင်တဲ့အရာပါလဲလူကိုနိုင်ရဲ့လူသခင်ပဲတဲ့လူကိုနိုင်တဲ့အရာဟာလူသခင်ပဲဆိုတော့ကိုယ်တိုင်ပုတ်ပြတ်ခြင်းရဲ့ကြော်မဲ့ခံကြတယ်တဲ့လွတ်ချင်းအခွက်ရှိတယ်လို့ပြောလဲပြင်ဝန်ခံလဲပြင်ငါလွတ်ပြီငါဖရာသားဖြစ်ပြီငါဖရာကိုပဲကိုယ်ခွေတယ်ငါလွတ်ပြီလို့ကိုယ့်ကိုယ်ကိုမဝန်ခံဘူးလားဖရာသားဖြစ်ပြီဝန်ခံလဲပြင်ကိုယ်တိုင်ပုတ်ပြတ်ခြင်းရဲ့ကြော်ဆိုတော့ပုတ်ပြတ်ခြင်းရဲ့ကြော်ဆိုတာဘာဖြစ်မလဲပုတ်ပြတ်တဲ့အရာဒီပဲကျွန်တော်တို့ကကြော်ခံနေတော့နောက်ဆုံးပြောရရင်ချီးရဲ့ကြော်နဲ့ဟာပြဿနာပဲဘာရဲ့ကြော်နဲ့ချီးရဲ့ကြော်နဲ့လေတနေကုန်မလုပ်ခွလားအဲကုန်လုပ်ပြီးပတ်ဆက်ပေါက်ထက်ဖင်ပေါက်ထွက်ဒါပုတ်ပြတ်ချင်းရဲ့ကြော်မခံရဘူးလားလူကိုနိုင်တဲ့အရာဆိုတော့ပိုက်ကြီးကမခိုင်းစားဘူးလားနိုင်နေတာဟာတမုတ်တဲ့ဝန်တထွားတဲ့ဝန်ကတထွားလေးပဲတမုတ်တဲ့လောက်ချက်ပြအောင်လူသားတွေအားလုံးကဖယားကိုဦးစားပေးတယ်လားပိုက်ကြီးကိုဦးစားပေးတယ်ကိုယ်ကိုယ်ချင်းဆိုတာအမှန်ဆိုမတိကြတော့ worship ဆိုတာက worthy ကနေလာတာ worthy ကနေကိုယ်ကိုယ်ဥထိတ်ထားခြင်းမလာဘူးလားအဲ့ဒါကြောင့်ဘာမှလို့ပြောမယ်ဆိုရင်အားလုံး let's go ပြပါကိုယ်ကိုယ်ချင်းဆိုဒီမှာဥထိတ်ထားခြင်းဥစားပေးခြင်းအထွတ်အထိတ်ထားခြင်းနံပါတ်1နေရာပေးခြင်းဒါကိုကိုယ်ကိုယ်ချင်းလို့ခေါ်တာမင်းမကိုပဲအမြဲတမ်း
ဥစားဥထိထားတဲ့ဆိုတော့နေမင်းမကိုကိုွယ်နေတာအဲအဲ့လိုမျိုးမပြောတတ်ဘူးလားဟုတ်တယ်အားလုံးပိုက်ကြီးရဲ့ဂျွန်ပုတ်ပြတ်ချင်းရဲ့ဂျွန်လူကိုနိုင်တဲ့အရာလူသခင်နဲ့ဟာကျွန်တော်ပိုက်ကြီးအတွက်ပဲအမြဲတမ်းအလုပ်မရှုပ်ချဘူးလားခင်ဗျားတို့ကတော့မဆိုးဘူးအခုကဒီလောက်ဝယ်ငွေကောင်းလို့အလုပ်လုပ်တဲ့အချိန်မှာခင်ဗျားတို့ကဆက်ကတ်လာကြတာဒါကျေးဇူးတော်ပဲနော်အဲ့ဒါကြောင့်ဆရာကြီးကပြောပြောနေတာအားလုံးအမှုတော်ဆောင်ဒါပဲလို့ရမှာအမှန်ဆိုရင်လှုပ်လို့စားတာလားစားလို့လှုပ်တာလားလဲသူကခိုင်းတာလေဒါပဲလေဖယားကဖယားကဘယ်လို့အတိတယ်သူနားလေတဲ့6ရက်လုံးလုံးမင်းတို့အလုပ်လုပ်ကြတယ်ဟောတပတ်မှာ9ရက်ရှိတယ်နော်6ရက်မင်းတို့လုပ်ကြစမ်းပါမင်းတို့အလုတ်များလို့အလုတ်များလို့မအားလို့ပြောတတ်ကြတယ်6ရက်လုံးတရက်လေးတော့ငါစီပြန်လာကြအဲ့ဒီတရက်တော်မှလွယ်သလားတပတ်လုံးလုံးမှဘယ်နဲ့ရက်ပဲတပတ်လာလာခိုင်းတာအဲ့ဒါတော့မှန်သလားအားလုံးလက်အောင်အားလုံးလက်အောင်စိုးစိုးထသွားတိုက်မှဟုတ်ဘူးအိုးတဲချက်ပြုတ်စားပြန်ရှာချွေးတတိတိရှာပြန်ယူလားအိုးတဲပြန်ချက်စားပြန်အေးစောစောထဟိုးတဲပြန်ချက်စားပြန်ရှာတနေကုန်ရှာပြန်ယူလာဟိုးတဲပြန်ချက်စားပြန်ရှာအစီမပြေအကျွေးနဲ့ယူလာဒါပဲလေအကျွေးနဲ့ဖယားကိုချင်းပြီးပြည့်လို့ရှိလားဟာကြောင့်ပိုက်ဖယားပတ်ကြီးကနိုင်စားနေတာဒီတခါတော့ငါမရတော့ဘူးအလုပ်လည်းမလုပ်ချင်ဘူးကောင်းကြိုက်တယ်ကောင်းကြိုက်တယ်ငါဖြားချင်းနဲ့မရတော့ဘူးဆန်တင်မှာကူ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 နင်းဖြားနေတာအရင်မကြည့်ဘူးနင်းဖြားတာငါနားမလဲဘူးမင်းသေးမှာဒီမှာမထက်ဘူးမှာကူကူကူဆန်တော့ဒါဆန်တော့ကောင်းပေါင်းလေးတော့ပေါင်းပြီးတော့အင်းမင်းလာမှာအဲငါကြမ်းမာလာရင်ပြန်ပေးဖို့ဆန်ပြုတ်ဖို့နည်းနည်းပါးပါးချေးပါအောင်ဆိုပြီးတော့ချေးပြီးမထက်ဘူးလားဒါကြောင့်အားလုံးလက်အောင်ထောသူတို့သည်ပျက်စီးခြင်း၌လမ်းဆုံးတတ်ကြ၏တူတော်ဤဖရာမူကားမိမိတော်ဝမ်းပေသည်လောချင်းအခွက်ရှိသည်ဟုတ်ဝန်ခံလက်ပင်ကိုယ်တိုင်ပုတ်ပြက်ခြင်းဤကြုံခံရကြ၏လူကိုနိုင်သောအရာသည်လူဤသခင်ဖြစ်၏ဒေသနာကြအခန်းကြီး6အပိုက်ငယ်ခနစ်မှာဖတ်ကြည့်လုံးဝပိုက်ကြီးရဲ့သခင်သခင်ပိုက်ကြီးကိုကိုးကွယ်ကြတယ်အားပေးကြတယ်ဦးစားပေးကြတယ်ဦးထိတ်ထားကြတယ်လို့ပြောတာဟုတ်ပြီအဲ့ဒါဆိုတော့ဒီနှစ်ခုမလိုက်နိုင်မှာတော့ဂျာနဲ့လူတီလည်းမလိုက်နိုင်ဘူးဟုတ်တယ်မလားဂျာနဲ့အရာတီလည်းမလိုက်နိုင်ဘူးဆိုတာသိဖို့လိုတယ်ဟောဟုတ်ပြီနင်းတော့3နာ sorry မင်းတို့ကလည်းအားနာလို့မပြောရဲတာနဲ့ဒီကလည်း3နာကျော်ပြီလေappointment ရှိနိုင်တယ်ကျွန်တော်တော့နောက်မှာပဲပြန်တွေ့ရအောင်အဲ့လိုနော်တေသနာ6ခနဲ့တွေ့ပြီလားလူကဲလူကြောစားအားထုတ်တယ်မြားဖယားအတွက်လားဝမ်းအတွက်လားဒါပဲဖယားပဲလို့ပဲကိုစားတယ်လို့ပဲပြောပြောဒါကမနိုင်ဘူးလားနိုင်တယ်လေအဲ့ဒါကြောင့်အမှုတော်ဆောင်ရင်လဲဘယ်တော့ပဲဆက်ကတ်ဆိုလဲလစားလေးနည်းနည်းများများတော့မပြရဘူးလားအဲအဲ့ဒါရတော့လုံလောက်တာတော့ဟုတ်မှာမဟုတ်ဘူးအဲ့ဒါကြောင့်ကျွန်တော်လဆာတောင်းမယူတော့ဘူးဘယ်လိုဘယ်လောက်လဆာရလဲဆိုတော့လဆာမရဘူးနေ့စာပဲရတာနေ့စာရတော့ပြီလေဟုတ်တယ်မလားတနေ့ဆိုတော့ပြီးပြီလေနေ့ဖန်အတော့မစိုးရင်နဲ့မပြောဘူးလားနေ့ဖန်အတော့မစိုးရင်နဲ့နေ့ဖန်နဲ့အမေမေကိုစိုးအဲ့ဒါကြောင့်ကျွန်တော်တို့ဖယားအကျွေးပါတယ်ဖယားအတော့အလုပ်လုပ်ကြတာဒီနေ့ဒါပဲမဲ့ပညာတော်ဆက်ပါပါမတဲ့ဒီအလွယ်ဆုံးလို့ထင်တဲ့ဒီအပေါ်ကငါမတပါအခြားမကိုကိုနဲ့ယုတ်တုတ်စိတုတ်မကုတ်ကဒါတော့ဟုတ်တယ်လေခရိယံဖြစ်တော့ဒါတော့လွတ်ပြသားလို့မထင်ဘူးလားအဲ့ဒါပေါ်ဆိုးနေတာအဲ့ဒါမနားမလဲလို့နော်ဆယ်ပါးစလုံးအကုန်လုံးချပြရတယ်အကုန်လုံးအဲ့ဒီလိုပက်လက်လာမှယေရှုလာတာဟုတ်လားပက်လက်မလမ်းပဲနဲ့ယေရှုယုံလို့မရဘူးအဲ့ဒါကြောင့်ဟုတ်ပြီခဏလောက်ဆိုတော့